တော်တော်အရင်ရှိပါသလားတယ်လီဖုန်းတွေကအတန်ကရေးတကြီးတန်ဖြစ်သည်ဆရာဝန်များဖို့အလို့ရကြီးဖုန်းဆက်တန်ကယူနေပါပြီဒါပေမဲ့တယ်လီဖုန်းကိုင်းလိုက်တော့အရင်ရုတ်တရက်စက်တီတီသွားသည်အခုအမြင်စိတ်ယုံကြည်လာခဲ့ပါလူနာတယောက်ကဒေါက်တာကိုတွေ့ခြင်းလို့တခြားလူနာတွေခွဲစိတ်ခံနေမှရှိနေတယ်သူလေးခွဲရမယ်သူ့လက်မရောက်ခင်ဒေါက်တာနဲ့သူကအမြင်ဆုံးတွေ့ခြင်းနေတယ်အမြင်လာခဲ့ပါ တဖက်မှာတူတူပဲလေးဝတ်ဒေါက်တာဖေးတန်းဖြစ်သည်ဖြစ်ပေပုံအကျိုးအကြောင်းဆက်ပြောကဖုံးချသွားသည်အိုင်ရင်းကမတွေးတဲ့စိုးရိမ်တော့ကနဲ့အဲအုံးမှုရုံးနေသည်ကိုလာဦးကအိုင်ရင်းမျက်နှာကြည့်ရင်စိုးရိမ်သွားသည်ဘာဖြစ်လဲအိုင်ရင်းဒီနေ့မနေ့တန်ကူကလာတဲ့ခီးတဲ့တင်ကားနဲ့ကုန်တင်ကားကြီးတစ်စီးသမိုင်းလန့်စုံမှာကားချင်းတိုက်မှုဖြစ်တယ်ဒင်ရရဲလူနာတယောက်ကအထူးအရေးကြီးလို့အိုင်ရင်း
กูลาอูดีกาทอกาอารินโกเสียงดูไลปูดีเลจาเซียวินอคุญีเนตะจ้าเทียนยาโดตุญาเนตุกอเทนเพโกอารินตุยาดีกอเทนเพอนีโกตุกัดตวาดีเทียนยาลูนามะญีญูดันลูนาชิมะเปียวโซตันตุยเนเตนสีเนจาโดควยกันวินจายามิตุรีชุกทวยสุญญะเนดีกอเทนเพกาตะจีชิเนดีอารินโกอนิกะคายวยตีโดเปียวปะดี อารินดิเทียนโกกิมไซไนเบชวยจ้างโกอลีทาโดติสาชิดูกอเทนเพโกแอออเนดิกอเทนเพอีเอซิซินิอารินโนเทียนโกลุเสียชิดาลุเมดีชวยจ้างโกคองเนมทาเนอารินกะเปียวยินอลิจาเสียวินลีเนเทียนโกอะยินจิชุดีอะนามาอะตะเปี่ยวตูโยมิณาเฉลแมรินเทียนยาตูรีตะจ่อมยาดีกอเทนเพแทยีจิตูมยาโก ခွဲစိတ်ခန်းတဲ့အရင်သွင်းနေသည်သွင်းမလောင်ကျွန်တော်စိတ်ထုတ်ထားနေတယ်လေကြဆရာဝန်လေးဒေါက်တာဖေးတန်းကပြောပြသည်အရင်ဒီပေါမရတော့ကိုတင်ဖေးတန်ရာကိုကြီး၍စိတ်မကောင်းပါယာယီစီးနောင်ထားတော့ပတိဖြူပေါ်တွင်တွေးတွေကပြည့်စံနေသည်ချက်ချင်းပင်ဒေါက်တာဖေးတန်းနှင့်လုဆရာရှိတာတွေလုပ်ကြသည်တွေးတိုင်းကြခွဲစိတ်လင်းလိုအပ်သောတွေးတံစီမံပြီးကိုလာဦးနှင့်အရင်ဇာကင်အင်းကြီးကို ကိုတင်ဖေးကမချွတ်ကရွှေချန်းကိုဖြုတ်ယူလိုက်သည်မမရဲ့ဆက်ရောက်ကလေးကလူနာကတတိကောင်းနေတရားကိုသာအကန့်ခံတာသူဂျာကင်အင်းကြီးချွတ်ဖို့ပြောတာရကူမရဘူးအရင်ခေါ်ပြီးအရင်လာမှချွတ်မေးတဲ့ဟုတ်တယ်သူကမမကဆန်းအရင်ကတလောက်ပဲပြောကလုဆရာရှိတာများကိုလုပ်နေစေကိုတင်ဖေးတတိလက်သွားသည်မကြခင်ခွဲစိတ်ကုတာခင်မှာသူနာပြုတ်ဆရာမလေးထွက်လာက ကိုတင်ဖေးအလှဲ့ရောက်လာကြောင်းပြောရွေးခွဲစိတ်ခန်းနေတွင်လိုက်သည်အရင်မှာခွဲစိတ်ခန်းဝစ်လဲကဝင်သွားတော့သည်ခွဲစိတ်ချင်းမှာတုံးနိုင်လောက်ကြသည်ကိုတင်ဖေးကိုထုတ်လာတော့တော်တော်နှစ်ပင်တတိမြာလောက်ကြောင်းတတိလက်နေသည်မသိသူတတိရရွေးကြည်လိုက်တော့သူ့မျက်နှာပေါ်အုံမိုးနေတော့ညံ့ညူမျက်နှာဖះဖះသူတတိတို့စွာဖះတမီဟောအခုတတိရလာပြီအခုညံ့ညူလီညံ့ညူ သမီးလေးပါတယ်ဒီမှာသမီးစိန်ညညူကဂရုံကြီးနဲ့ပြောဤသူတို့ခေါမမမြင်ဘူးတော့မျက်ရည်တွေတိတ်တိတ်ကျနေသည့်သမီးသည်သူ့လက်ကိုဆုပ်ကမ်း၍ပေါမအပ်ထားသည်ရုတ်တရက်စကားမပြောနိုင်သူဒီလေနေပင်နဲ့မှတစ်စုံနေသည်မျက်ရည်တွေရွှေဝိုင်းလာသည်အခုငင်ငင်နေစကားမပြောနဲ့မနစ်ညနေကလေးကဒေါက်တာအရင်းကဘာကြီးမို့ကိုအကြောင်းကြားခိုင်းလိုက်လို့ညညူတို့တားမိလိုက်လာတာ ဒီရောက်တော့အခုခွဲခန်းနေရောက်နေပြီထွက်လာကလေးကတတိမိရတာတညလုံးပဲခုမိုးလင်းတော့မေဟောဒေါက်တာအရင်းလာနေပြီကိုတင်ဖေးတတိရလာပြီလားအရင်းကပြောပြောဆိုဆိုအနားကပ်လာသည်အရင်လဲခွဲစိတ်ခန်းမှာရောညကလေမမျက်ညူလို့နဲ့အတူရှိနေတာမပြောင်းဘူးဒံရကနည်းနည်းပြင်းလာပါပဲအသက်အန္တရာယ်မစိုးရိမ်ရပါဘူးစိတ်ရေးလေနားနေနော် အရင်နေရောညရောသူနာပြုတ်ဆီယာမထားဖို့စီစဉ်နေတယ်မိုးလင်းရင်နေ့ဆီယာမလာပါလိမ့်မယ်တမီးတို့အသားမိလဲဖိဖိနားမှာရှိနေမှာပါစိန်းကဝင်ပြောဤကိုတင်ဖေးဒီအရင်ကိုဆူဆိုက်ကြည့်လိုက်ဤအရင်ကအတိတ်ဘဲကိုနားလေသွားသည်ပစ္စည်းတွေလဲကြီးကြီးကိုအပ်ပြီးဘာမှမပြောင်းစုံဘူးညကပဲလန်ဒန်ကိုအရင်ဖုန်းဆက်လိုက်တယ်လူလီသိမ်းမရှိစီစဉ်ပေးဖို့မြန်ကပြောပါတယ်ကိုတင်ဖေးဒီခေါင်းညိတ်လိုက်ဤ
ตุ้มมาเข้าใจมุกตุ้มยูพี่นี่ดีอารีจะโนบ้าลีเดนเต้เต้นี่ตุ้มก็มีลายอีอารีดีกางยังลายอีตุ้มดีมาพี่เอ็ดลูนักแข่งลีนี่ดีก็เต็มเพียบปองจะพักกูเชลัยอารีก็เต็มเพียดีมอลี่อาซาอัตเตอร์ชูลายอีกางกูพี่นี่ซาคาลายดีพี่เบ้บ้ามาเซมก็มาพี่เน่อัตเตอร์ชินีบูยี่จีเร่ พี่เบ้กูตมีรู้ลงว่าตามอยู่เลยพี่เบ้ซิมอาเมงเอบานเน่ตมีอีที่จะพี่ตาโตตันดีตุนลงตาเรกูเสวยตาดีตุบเจ็บเปิดตาโตตมีเลยสกัดเด้งกาเอียพี่ปาดีที่มาแม่ยานยูรู้ตามีโยเสียมาบาชิมาอารมณ์เจ้าหน้าบารู้กูจะพี่ก้าพี่ลายนี่เสียมาลายเลือดอะไรยุ่งจับีอารมณ์เจ้ามาบ้าซิมพี่ตุลูเป้พ่อมาบุบานเน่กูจะพี่ เช่นนี้ก็เนี่ยตัวดีเนื้อเลี้ยงกูไม่ทายเราชาวยุโรปมีอาเล่นเพลงลงมาตัวดีกลุ่มสกุลด้วยตัวนี้อารมณ์เปลี่ยนอารมณ์มาเนื้อเลี้ยงกูพูดอะไรตัวมีโยยันยูโยพี่เบกูคุยลูกปากกูตัวดีเจ้ากูสาบอยู่ไรโอ้พี่เบกูอารมณ์กูไม่ไรด้วยตัวมีโยมีตาจูเปลี่ยนบีสีลงมีตาบีเลยเว้นตายมาบ่พี่เบกูเปลี่ยนไรโอ้เสียวันนี้ก็สกับอยู่ร้านเต็มใจผู้ ตัวดีตัวมีอีนี่ตาเต็มไปด้วยแตงกูน่าท้าวีไม่หนีเลยดียันอยู่ดีเลี้ยงกูขนาดเปลี่ยนตัวดียันนี่จ้ารอเสียรอจีจะมาเป็นอะไรดีอากูอันนี้กินบีจะมาเอาอเมริกาเสียรอเป็นใครรู้เป็นอะไรเสียรอพี่อาดีตัวกางยังเป็นคนรีบมาทายเลยจะไปรอเล่นมาคุยไหนรู้คุยรู้บ้าพี่อาสิ่งที่ก็รู้บ้าเลย ตัวดีลีดเจ้าจะคอนเซนเจอไรแต่ถ้าเราหนีบ้านกาจีคุณเอ็มยังไม่น่าอยู่พูดเลยผมจีเลยชิชิวุวีที่อ่ำห้องจิ้มบูเทียร์ยาทารีวิดนาโกชุ่มบ้าสุยาเอาที่กาจีรู้ก็วิปัตนาโกอัตบุรามหอบูที่จะอ่ำเงี้ยเนี่ยที่สาสุไลที่เทียร์ยาเปลี่ยนกินลูเสียงอาเสียงวิปัตนาที่อากูอัตบุรามเองอีเมนโดที่สาสกาจาวเทียร์ยาเมียนซงเปลี่ยนกินบ้าสิลู ที่สาสุที่เทมโบจะไปรอคดีบีบาร์เลยพี่อาเกตียานะพงศ์จีไปยืมเมื่อเสียรพี่อาดีไปยืมยาโกยุบเพื่อเตรียมเสียยืมยึดตาปูดีที่กาจีเตรียมในกองต้มมาโกสิทธิกามาไปยืมนี่เสียรพี่อาก็ทำให้ไม่ยืมเปลี่ยนเปลี่ยนไรพี่เบ้เสียรพี่อาจีโกเปลี่ยนปูโรเม่พี่เบ้กูจะติงเงินจะโจ้หนูว่ากันมาจะทำรู้ไรเด้ เสงาติงเงินเงินเวโกสติพีตุลันเนทที่ไรดีปีโรเสียรพี่อาติงเงินกันลุยเวโกกับพี่อาเลทเทที่ไรดีตุดีเสียรพี่อาสุสัยจีเย่สิ่งที่มากระโดดไรดีชินเดมาอิมยาโดเข็นซามุตคุโกเข็นซาไลยาดีเสียรพี่อาเปลี่ยนจอดไรดีเสียงโดจีจีเน่นับเป็นเดียอุสุกาเล่นในลายเย่ยินดีไรอาเป็นสกับพี่จอดี ตัวมาพามาลุลิดิมชีบาเลกูมาไม่รู้พี่รู้ยอแม่ยานอยู่มีบ้าเช่าลาจาดีแต่ยาใจอยู่ตัวไทยในมีพี่ตัวจังเสียงก็เสียมีเยกูเวยอลินีบีดีเสียงว่ามาต้องลานินีนิลายาดีแม่ยานอยู่ตามีกาที่เอาทะเลนิรันดร์ลาจาดีอารีมีใจยังแข็งใจพี่ตัวเจ้าแข็งใจพี่มีกาท่าโตทั้งแค่ลีมาลุลเลสวานียาดี ยินดีไปพาจิมุนุลิมิอาเปลี่ยนตัวกันเองค่ะตุ้มยินนามก้าแม่ยูโยตมีบ้าที่สิ่งสักเกิดขึ้นในใจดีงาอุบายยาวโตอารีเยาไหลตุนออกมาลุดียาวก้าวิ่งโกเอ็งเนตเทท้าโตทั่วทุกคู่กรีน่าชาบีเปลี่ยนชุดตัวอีก็จะเป็นโกเว้นแต่สกับเปลี่ยนไม่เชื่อเป็นมาเสียงบุเสียงมันจีก้าขึ้นผิวบีอารีก้าเว้นแต่อายาเปลี่ยนแล้วก็จะเป็นยินนาดีชิมพิมล่ะ อารีเสียมาเนี่ยยังอยู่ตามีกูอภิญคณะทักทายไรบ้างอารีนี่ตัวพี่สกัดได้เบิกูน้ำเลยตัวโตตัวพี่ดีตายเสียมาเนี่ยสิ่งหนูตามีกูคิดจะอภิญทักทายไรดีอารีก็จะพิจารณาพี่ยังตีเนี่ยจะไปไหนก็จะพิจารณาก็จะจริงจะมาโดนตัวกูเปลี่ยนตัวดีแต่ขึ้นมาเนี่ยก็จะพิจารณาสกัดสาดีขมยาตั้งเงี้ยจริงจะลาบิสูอารีอยู่ดีมาพี่ไหนตัวนี้แค่หนุ่ยจะเสียเสียตรงนี้ดี ก็จะไปอีทุ่มยาจอดาจีโดมีนาโกมันมีผู้เป็นไปดูพี่เลย
ခမရလေးအလိုတူလိုပါပါပဲတတိနေအားလုံးအမောင်ချထားတာပေါ့လေတင်းနိုင်ကြပါပြီရဲ့ဗျာခမရတို့ဘက်ကလူကိုလူလိုတမိုးမထဘူးအထင်သေးတယ်ငါတို့လို့တမညဘယ်သူမှမသိဘူးပြေးလာပြီပေါ့လေညနေကလူနာလာမေးရင်ဒေါ်ကြီးသိန်းဘက်ကလှုပ်ခနဲ့ထွက်သွားတယ်မမတနေ့ကလေးကပြန်ရောက်နေတာဆိုဘာကြီးမုံကဒေါ်ကြီးသိန်းကိုပြောရမလားလို့လမ်းငေါက်သေးတယ်ခမရတို့ဘာလို့လှုပ်ဝဲထားကြတာလဲ အရင်ဒီမပြောနိုင်ယုတ်တည့်ရဲ့ဆုံးအတယ်လို့ဖြစ်သွားသည်သူခီးပက်နေလို့ဖြစ်လိမ့်မယ်တနေ့နေ့လာမှာပါဘာတနေ့နေ့လဲမလို့ကျင်ဘူးလင်းပြင်းကစင်စင်ချင်းသူကျွန်တော်စီလာရမယ်ပြေးကိုလာရမယ်သူပေးတဲ့တာဝန်ကိုကျွန်တော်တစ္ဆာရှိသာဘလို့ဆောင်ရွက်တယ်ဆိုတာခမရအသိဆုံးပဲခမရလေးလာလာတည့်ရနဲ့မနေ့ကမပြောဘူးဟုတ်ပါတယ်ကိုတင်ဖေးဖြည်းဖြည်းပြောပါနိုင်ကကိုတင်ဖေးကိုဂရုစို
ဘာဝင်ငါတဲ့ကျွန်တော်ကိုပြုစုဖို့ဆရာဝန်မို့ခမရကိုကျွန်တော်တိခတ်နေတာဒီငွေမလို့ခြင်းဘူးဘာလဲပေါင်တစ်ဖက်ဖြစ်လိုက်ရလို့ရော်သေးပြတာလားသူ့အတွက်ကျွန်တော်လုပ်ပေးတာတွေကိုတန်ဖိုးဖြစ်တာလားတကယ်မြတ်တာစနဲ့အစ်စ်နဲ့လုပ်ပေးတာကိုငွေကြောင့်လို့ထင်သလားမဟုတ်ဘူးကိုတင်ဖေးအင်္ဂလန်မသွားခင်ကညာရေမမြတ်ညိုတို့တားမိရေတွေ့သွားကြတယ်သူတို့တားမိ ထမြဲကြိုးစားတာကိုတွေ့ရလို့အရင်နေ့ဖြစ်ကူညီတာပါဘလို့ကျင်ဘူးဘလို့ကျင်ဘူးဒီငွေတွေကိုတပြားမှမထားခဲ့နဲ့ခမရတငယ်ချင်းကိုပြောလိုက်ပါအရင်ကျွန်တော်ဟာသူ့ဘဝအတွက်တဏ္ဍာကျုံဖြစ်ကျုံခံလာတာသမီးတက်တက်တာတက်တက်ပဲအခုကျွန်တော်ပေါင်တစ်ဖက်ပေးပြီးကျုံဘဝကကျွန်တော်ကိုကျွန်တော်ရွေးထုတ်သွားပြီလို့ပြောလိုက်ပါခမရတငယ်ချင်းအသေးစားဘေးမှကြီးကိုပြောလိုက်ပါကျုံလေးသူ့ကျုံမဟုတ်
ဆင်ကအခဲနဲ့ပြေးဝင်လာသည်သူတို့ပြောတာဖြစ်ဖြစ်ရဲ့အပြင်ကလူနာတွေနဲ့ဆရာဝန်တွေကြားကုန်မယ်အန်တီအိုင်ရင်ဖေကိုခွင့်လို့ပါကိုတင်ဖေကိုဖက်ကဆင်ကနှစ်သိမ့်လိုက်အိုင်ရင်ကိုလည်းတောင်းမယ်လိုက်အိုင်ရင်ကအလုံးနားလေပါတယ်ကိုတင်ဖေရှင်ဘလောက်ခံပြင်းနေတယ်ဆိုတာကျမသိရတယ်ဒီနေ့အိုင်ရင်ပေါ်ရှင်းနားလေလာမှာပါအိုင်ရင်ကမျက်ရည်များတွေ့တွေ့ကြလာရင်ပြောလိုက်အိုင်အိ
လို့ပါခမ ्या မှာဘာမှအပြစ်မရှိပါဘူးကျွန်တော်ဒေါသထွက်လွန်လို့ပြောမိတာတပြင်းကြီးချားရင်ကုတင်ဖေကပြောကလက်ကမ်းပေးလိုက်ဤအရင်ကကုတင်ဖေလက်ကိုဆွဲယူဆုပ်ကင်လိုက်သည်ကျွန်မခွင့်လွတ်ပါတယ်ခမ ्या တငယ်ချင်းကိုတော့ကျွန်တော်တသက်ခွင့်မလွတ်ဘူးလို့ပြောလိုက်ပါမြိုင်ကိုဒီနေ့ကုတင်ဖေခွင့်လွတ်ရမှာပါကဲအရင်ပြက်မေအရင်ကနှုတ်ဆက်ကားထွက်သွားသည်လေကူကအမေတို့အိမ်လေးကိုမြင်လိုက်ရတော့သူစိတ်ချမ်းသာသွားသည်လေကွင်းဆက်ကဆံကလေးတည်းမှာပဲဒါပေမဲ့ဒဏီမိုးထင်ရကမဟုတ်သူမိုးပြင်ထောင်ကလည်းညညူကအမေတို့ကိုပြင်ဆောက်ပေးထားသည်တဲ့ထမင်းဆိုင်နောက်ကအိမ်မှာလူရှုပ်၍သူ့ကိုအေးအေးဆေးဆေးဒီမလာထားသည်နေရောညရောညညူတလဲစိမ့်တလဲတနည်းစီအိတ်ကြသည်အမေရောဖေရောသူရောက်လာ၍ဝမ်းသာကြသည်အိမ်လေးကခြေတန်းရှည်ဖြစ်၍သူ့အိယာကုပြစ်ပေါ်မှကြည်လင်းလေကွင်းပြင်ကိုလှမ်းမြင်ရသည်။ဒါလေအမေကိုယ်တိုင်ထည့်တဲ့ကတဲ့ချင်းဒီ30အရေကျုံငပိကလည်းအမေထည့်တာပဲ။ခရမ်းချင်သည်မိဖို့မြေဦးပြည့်စိတ်မိဖို့ပြီးငါးချက်တိုက်နဲ့ရောထောင်ပြီးငပိရေဖြော်တဲ့ထည့်ထားတာစာစင်သား။အမေကအခုမှသူ့လက်ရာကိုကျွေးခွင့်ရသည်။ကျန်ဟင်းများကတော့မြတ်ညိုတို့ဓမင်းဆိုင်ကပို့သောခင်ခွက်များဖြစ်သည်မမြညိုကသူ့အားသူပေးထားသောငွေတသိန်းမြိုက်ထံသမီးလေးလွှတ်၍ပေးဆက်ပြီးကြောင်းကလွဲ၍ဘာကိုမှမပြောသူကလည်းဘာမှပြင်မပြောအတိတ်ကိုပြည်ဖုံးကချလိုက်ကြသည်အဖေကနည်းနည်းညသူ့ပါမှပြည့်ရွတ်ပေသည်အမေသည်စကစိန်ပန်းနှင့်စပလူးပန်းများကိုဖျားကပ်သည်ပရဲ့နယ်များကသူ့အိယာရှိရာသို့ပြက်လွင်လာကြသည်တော်ပဲရင်နဲ့မို့ယိုသည်တင်းပြန့်သည်မြို့ကရေမွေးပေါင်းနာရင်နဲ့တွေလိုဤလေလေပြင်းပြသောရင်နဲ့များမရှိနှိုးဆွသောရင်နဲ့များလည်းမဟုတ်သူသည်ပြင်းတဲ့ရေမွေးနဲ့တင်းပြန့်သောညာဤကိုရင်နဲ့ကိုတတိယသည်ညာကိုရင်နဲ့ကမင်းမောဖွယ်ကောင်းသည်အမောင်တဲသို့ဆွေးခေါ်နိုင်အားရှိသည်အမောင်တဲမှာနင်မွန်ခဲ့သောဤများကို
ကောင်းနေမထေတော့ဘူးဆိုပေမဲ့နှလုံးသားကတခါတည်းရန်တောင့်တသည်အိမ်မထဲမှာမြိုင်ကိုတွေ့ရသည်သူနေသားကြ၍ခြေတုတပီးသောအခါဆေးရုံပေါ်မှာဆရာတော်ဖျားကိုဂတိပေးထားသည့်အတိုင်းတရားအားထုတ်ရန်အဖေနှင့်အတူဖုန်ကြီးတောင်ကိုသွားကြသည်ဆရာတော်ဖျားကရောက်စနေတွင်သူတို့သားဖါကိုတရားဟောသည်အခြားသူများမရှိ၍တိတ်ဆိတ်အေးကြသည်တခါလေးမောင်တင်ဖီပေါင်ကဒင်ရကြောင့် တေလူမျိုးပါခင်ရတော့ကအကူရမယ်ဖြစ်နေတယ်မို့လားစိတ်ကိုဘယ်လိုထားရမယ်မသိဘူးလူတွေမှာနောက်ဆုံးမကွယ်လွန်မီအချိန်လေးဟာအရေးကြီးဆုံးပဲစိတ်ထားတတ်ရတယ်မြတ်စွာဘုရားကမကောင်းမှုဟုသမျှမလုပ်ရဘူးကောင်းမှုဟုသမျှလုပ်ရမယ်စိတ်ကိုဖြူစင်အောင်ထားရမယ်ဆိုတယ်မကောင်းမှုမလုပ်ဖို့ကိုယ်နဲ့နှုတ်ကိုတီးလာနဲ့စောင့်ထိန်နိုင်တယ်စိတ်ကိုထိန်နိုင်ဖို့ကဘာဝနာနဲ့မှရတယ် ဘာဝနာဟာဝိပဿနာပဲနှလုံးစဉ်အားထုတ်စမှာရေထဲကငါကုန်းမခုန်တက်လာတယ်လို့မဏိတက်မထိုင်တဲ့ဆက်ဆက်ခုံးနေတယ်လို့ဖြစ်လိမ့်မယ်ကြိုးစားပြီးဖုန်ကြီးညွန်ပြတဲ့အတိုင်းတီးခံအားထုတ်ပါနေစဉ်အားထုတ်လာရင်ဥပ္ပစာမက်ကတော့ရဖို့မခဲရင်ဘူးအကျင့်ရနေတဲ့စိတ်ဟာဝေဒနာခံစားရရင်တေဂာနီဆဲဆဲရောက်လာရင်ဝေဒနာကိုမပြည့်ရှုမှတ်သွားတဲ့အတွက်တည်ငြိမ်အေးချမ်းနေအပင်မလားနိုင်ဘူး ငယ်သေးတယ်လို့မပေါ့ပါနဲ့ငယ်ရွယ်သူတွေဟာကာမဂုဏ်စည်းစိမ်တွေခံစားနေရလို့တရားအားထုတ်ဖို့မိလျော့ကြတယ်ငယ်သူလေးတရားတော့တေဂန်ကြီးမှအကူရမယ့်ဖြစ်ရတယ်တခါကြီးဥညံ့အနေနဲ့လေငငယ်ကသာအားထုတ်ရင်ဘလောက်ညံ့သွက်လိုက်မလဲကြီးတော့အားထုတ်ရင်ရမလားဆိုပေမဲ့ရပါတယ်ငငယ်ကလူတော်မဟုတ်တော့ဘူးလေတရားအားထုတ်တာဟာအိုသူတွေအတွက်လို့ ထင်နေတာကမားတယ်အမှန်ကုန်မမြင်နိုင်တဲ့ကာမဂုဏ်တရားတွေကိုလေဒီစီရော်ဖျားများကတင်းနှုံးသားသားဘောကပြားရင်နဲ့နှိုင်းနေရမန်းစိတ်ပြင်းတဲ့တော့တင်းနှုံးသားသားကိုမမြင်ပြားရည်ကိုပဲဂမူးရှူလို့ရက်မိတော့ရှာပြက်ရရောရှာပြက်ရုံမကလေပင်မဲ့ပြက်ပြက်ပြားရည်ရက်ဖို့ပဲပုရုษင်ဟာတီးတော်တယ်အမှန်ကိုအမှန်တိုင်းမမြင်အောင်ဖုံးခွေတဲ့ကာမဂုဏ်အမှန်ကိုလေဒီစီရော်ဖျားကြီးက တကောင်လကွယ်တိုးကိုလည်းနဲ့နှိုင်းနေတခါကြီးတို့လည်းရှာမပြတ်အောင်တေဂန်ဒီအာကွယ်ရမယ့်မဖြစ်အောင်စိတ်ကိုအလေးအကျင့်ရဖို့ဘုန်းကြီးညွှန်ပြတဲ့အတိုင်းဝိပဿနာကိုကျူးကျူးဆဆအားထုတ်ပါဘေးဘာသာကိုးကွယ်ကိုးကွယ်နောက်ဆုံးကွင်းလွန်ခဏီးရင်သူတို့ဓလေ့ထုံးစံတိုင်းဖုန်ကြီးပင်ကျန်းစာရွတ်ဖက်ကြတာပဲတေဂန်ဒီတစ်ချိန်ဟာအရေးကြီးတာကိုသူတို့ဘာသာဝင်တွေကလည်းလက်ခံတာပဲသူတို့
ပေငရေလာမပဲဘုဒ္ဓဘာသာမှာလေအကုသိုလ်လုပ်ရင်တော့အပေသွားမှာပဲဘုဒ္ဓဘာသာဆိုအပေမလားဘူးတခြားဘာသာဝင်တွေလားတယ်လို့ဘုန်းကြီးမပြောဘူးအပေလားရလှုပ်လှုပ်ရင်ဘေးဘာသာဝင်ဖြစ်ဖြစ်လားမပဲနေပြန်ရောက်ကြောင်းတရားကိုယ်တော်ဘေးဘာသာဝင်မဖြစ်ဖြစ်မကင်ရှိပါလန်တိုင်းစီရင်နေပြန်ရောက်တာပဲကဲနေပြန်တာထားစိတ်ညောင်မဲလောလောဆယ်အားထုတ်ပါ ဆရာတော်ဖျားကတရားရှုမှတ်နေ့ကိုရှင်းလင်းပြောကြလိုက်သည်ဆရာတော်ဖျားကလွယ်လွယ်နှင့်ရှင်းရှင်းမိန့်လိုက်သည်သူနေ့ကကိုတင်ဖေးသည်ရှုမှတ်နေ့တော်လေအစ်မရသေးသောစိတ်ကပြန့်လွင့်နေသည်ဆရာတော်၏မိသားစုစကားများကိုပြန်လည်ကြားရောက်နေမိသည်ကာမကုံစည်းစိမ်ချမ်းသာကိုဆရာတော်ဖျားများကဒါသာဘောကပြားရင်နှင့်နှိုင်းတည်းမှန်လိုက်တာချုပ်မိန်တော်ရတာဘုရားရှင်တို့အတွက်နှစ်သက်ဆုံးသောရတာပါပဲ ဒီနေရာမှာတော့အနောက်တိုင်းသားတွေနှင့်ယူဆမှုတူတာအနောက်နိုင်ငံမှာလက်တက်ပြီးခီးထွက်သည်ကိုဟန်နီမွန်းထွက်သည်တဲ့မြန်မာလိုပြားရင်စံခီးထွက်သည်လို့ဘာသာပြန်ဆိုကြသည်ဇနီးမောင်နှင့်ကာမကုံစည်းစိမ်ချမ်းသာကိုလွတ်လွတ်လပ်လပ်ခန်းစားပျော်ရွှင်စေတော်ခရီးသူတို့ကလည်းကာမကုံစည်းစိမ်ကိုပြားရင်နဲ့နှိုင်းသည်ချစ်စခင်စဇနီးမောင်နှင့်ဖို့ချုံမိန်တော်ရတာကိုခန်းစားလို့မစုံအီခီးသည် အမေနော်ပြားရင်စမ်းယုံတင်မဟုတ်ပြားရင်များဘွတ်ပေါက်နေတော့ခီးဖះဖះစိတ်တွေကစံစီစိတ်ကူးနေပြန်သည်ပြင့်လွင်နေသည်သူချက်ချင်းတတိယကစိတ်ကူးတယ်စိတ်ကူးတယ်ဟုသူဤပြင့်လွင်ခြင်းကိုမှတ်ရှုလိုက်ရသည်နောက်တလမှာတာဖာနေအောင်တရားအားထုတ်ရမှအိမ်ပြန်ဖို့စီစဉ်ကြသည်သူတို့ဉာဏ်စင်တော့မနာရပါသူတို့ပြန်ခန့်ဤကတော်သောအခါဆရာတော်ဖះကအေးအရဟတမေအရဟတဖို့မတိုင်သမျှ
ဒီတရားကပေးစီတယ်လို့မဆိုနိုင်ဘူးခုတကားတို့အခြေခံကိုသိရှိသဘောပေါက်ပြီးဒီတိုင်းဆက်လက်အားထုတ်ပါစီပွတ်စပွဲလို့မပြတ်အားထုတ်ဖို့လိုတယ်ဒီတော့အိမ်ရောက်လေအနေဆုံးနနေ့တနာရီဘသူမှမနိုးသေးတဲ့အချိန်ညတနာရီသူများတွေအိမ်ပျော်နေတဲ့အချိန်အချိန်ယူပြီးတရားထိုင်မှာဟူ၍မိကြားလိုက်သည် အေးရောက်တော့ဆရာတော်ဖျားအမိန့်ရှိတဲ့အတိုင်းနနေ့စောစောတနာရီညတနာရီတရားထိုင်ရသည်ရှင်ထဲမှာရရှိသောတန်ရာကလုံးဝပြောက်သွားပြီဟုမဆိုနိုင်သည်ကိလေသာဆိုတာလက်ခံသားတို့ကိုပူပန်စေသောအရာဒီကိလေသာကိုအနာခံမှပယ်တတ်နိုင်သည်သို့တော်သူသည်တရားရှုမှတ်နေစဉ်ယင်အတွင်းမှအေးချမ်းပါသည်အတိတ်ကြောင့်တွေပေါ်လာတိုင်းရှုမှတ်ပစ်လိုက်သည် သူသည်မြိုက်ကိုမေ့ပျောက်ပြစ်ပေမဲ့နှလုံးသားတဏှာတွင်ငြိမ်ငှားရှိနေသည်သည်ညတိုင်းအိမ်မက်များတွင်ညံရောက်လက်ရှိလာခြင်းကသူမေ့ပျောက်၍မရသေးကြောင်းအထောက်ထားပေပေတခါတည်းမောင်ဖေးမြိုင်ခုနှစ်တန်းရောက်ကလေးကသူ့ကိုခက်ခေါ်ကနေလာတော့ညံ့အပြုတ်မူကိုတတိယသည်ညံ့ပါကြောင့်သူ့ကိုဒီလိုလှုပ်ရသည်ကိုနားမလဲဒီလိုတရားမမှတ်ဖဲတတိလက်လွတ်ချိန်မှာညံ့ကိုမကျေနပ်ခြင်းသည်ရှင်ထဲမှာပြစ်တိ
ကိုတခါတလေသွားရအောင်အခုဒီမှာကြာတော့ပြင်းလာတယ်မမညာညိုကခေါင်းညိတ်ပြလိုက်ဤမမညာညိုစီစဉ်ပေးတော့မြင်လဲနေသူတို့နှစ်ယောက်လိုက်ပါရင်စိမ့်မညာညိုထမင်းဆိုင်ရှင်မှာရက်လိုက်သည်ဆိုင်တဲ့အရောက်သူဒီစပွဲကုန်များကိုလိုက်ကြည့်ရှုပ်တည့်သူ့မျက်လုံးများဝင်းဝင်းတောက်သွားသည်လင်းမျက်နှာအပြောင်းလဲကိုဂရုတစိုက်ကြည့်နေတော့မမညာညိုကနားမလဲကိုတိဖေမျက်လုံးကြည့်ရသူကြည့်လိုက်ဤ သူသမီးစိမ့်သည်စပွဲမှာထမင်းစားနေသူများကိုအဲ့ခန့်ကျွေးမွေးနေသည်ဟဲ့သမီးဒီကောင်ကိုဒီဆိုင်မှာလက်မခံနဲ့ကိုတင်ဖေကအော်ဟစ်၍ပြပြဆဆဆစပွဲရှိရာသို့ဇိုင်းတောင်းနှင့်လျှောက်သွားသည်မမညာညိုကကိုတင်ဖေ၏လက်တစ်ဖက်ကိုဆွဲထားသည်စပွဲမှာထိုင်နေသောမောင်ဖေညာရစ်စနစ်အဖော်နှစ်ယောက်မှအံ့အားတင်သွားပြီးယုတ်တည့်ရထားလိုက်သည်ဘာလို့ဝါဝါရလဲကွာတကယ်ချင်းတယောက်ကအော်လိုက်၍တခြားစပွဲမှာထမ
อู้ตั้งก็ไม่แม่มีบูล่ะมาเพียงยังก็โดนทั้งนี้โดนตั้งเงี้ยจริงหรือกูเล็กกะไล่ยิงเปลี่ยนหนีไม่ไม่ยังเฮ้เอริมีนาโกตัดแต่ไม่แม่บูถ้าตัวคุณจะเจนถ้าตัวมิงก์อ่ะงาตมีโกเชิดรถเต็มลมเฮาล่ะตุเล็กกะจังดังเนี่ยช่วยไล่โอ้พี่ตุรกะทำไมล่ะซาลาบ้าเซ็งอ่ะเพื่อนชิมาเย่ยิงเปลี่ยนไล่ตุรกะทำไมล่ะมาซาลูดูมวยมาตัวบูที่กองนี้โกน่าเล่นมาแค่มาเนี่ย มาเพียงยันนี่โดนทำทับไปวันนี้ละดีลาตัวจ้าสูตั้งเงี้ยจริงหรือกูขอยิ่งก้าเสียดูทัดตัวดีตั้งเงี้ยจริงหรือก็ตัวข้อยาไล่ยาดูเลยเอ็นดีใจเลยดีจะสู้สู้เนี่ยริชาร์ก็รอการก้าวพ้นยิ่งไม่รู้ก็พับพี่ยาอะไรหูไม่ไล่ที่คู่กูรอมาเนี่ยวิตัวจะเราดูได้ยาวพับพี่แม่เลยไม่ดีมีก็พังมังก็กูเปลี่ยนมาทับบุเสียหาตัวตั้งมีแม่เลยงามตีบุเก ก้าวดามมากกว่าทุกขิดากูพยายามพิลุพิการเลยมีดูมามีอันนี้ไอรอนสีกูเวม้ามาพิมยันเจ้ายี่ก้าวอารมณ์ใจวีมังทว่าลาจัดดีที่มิสัยเนี่ยมารอสานิจัดดูเรียวอยู่เตะเตะขิดตาพิจัดดีเจเนี่ยเปลี่ยนเลนยิ่งเตะตัวก้าสามีสานิจัดดีคือเราเน่าเสียพิยาราเว้นนี่บารีที่เข้ามาหูกูจึงพิการที่มิสัยนี่ดูมีกูจังเหมือนไรดีเซนดีพี่กูชอบมองก้า น้าเพื่อเองดูคอยอยู่ตอนนี้ตมีพามามาตีบูตรวจจังพี่ๆกังวลดีเลยเพราะฉะนั้นจะดูดูเปลี่ยวยิ่งโดนอาชีพมาเปลี่ยนตัวกูจึงพี่ก็สิงเขาอยากดูหลายตัวดีนี่อยู่ก็รอตมีสิงกูยังยิบยาหลายดีตมีสิงก็พามาเสมอเปลี่ยวเองบอกอยากดูกูจึงพี่ก็กระทำดีกูบอกมาทางใครหลายนี่อยู่ก็พี่มาเว้นทางดีกูจึงพี่เอตชูจีนีบงก็ โดนพี่นี่เจ๊สุราตีตานี่ดีพี่ๆลิงโมยี่ต้องเลยเปล่าเซ็งอ่ะชิสเว่บอลิงโมยี่ลาใช่ตุ้มีทายโอ้กูจึงพี่ก็เข้ามามาเปลี่ยวไรดีเซ็งดีเนี่ยเนี่ยชิสใจมาเว้นทายไรตุ้มีพามามาตีบูดีพี่ใหญ่สุเร่กางกามยังเย่ตาเซ็งอ่ะยินแต่สานาทางนี้ตุ้มนี่เนี่ยดีลูเรกูทุ้มีเวซาดูเดียวนี่เนี่ยตาเสสันจิมพี่ดีเนี่ยเมกูรามดีที่กองนี้น่ามาลาสิเน่
ดูดอดาพี่นี่แม่ดีสิงห์ก็ยังไม่เบี้ยวเย็บอ่ะทำไมยังดูดีเอาเนี่ยล่าสาดูรู้กูชิโนกูไม่ยอมไหนบ้าบุหูไปรูเบี้ยวยาบ้าตุ้มีก็พี่เบี้ยวกูนัวเล็กเด้พี่เบี้ยวก็เลยจูบปังมาตัวน่ารักของลูกจงยงลูกเขยเด้ปังทุกแบบเช็คเขยยาบีมีลูกเด็กลูกก็พี่เบี้ยวกูชิโรติมีตุ้ดาก็ตุ้มีกูชิโรติมูเล่นซาชานีด้าตัดดีท่าสิงห์ก็แอบอ่านเต็มตัวอี ตัวก็ติดปีบีซีอยู่ในกองเนี่ยไม่มานับเวทีอาทิตย์คู่ลงเป็นสับปีนี่เอาเล่นในเนี่ยไม่มาสาการอ่ะติดตระยาโยมูชีเดนุโมยี่มาเลยแล้วเอาเงินดาริโป้ก็พี่ยิ่งพี่กูยี่ปีเดียวพี่เวทีน้ำมีเดน้าสมมาตุลบงนี่กูเป็นตัวมาไม่เป็นไงเอาเป็นตัวก้ามาบ้ามาไม่เป็นไงเอาไม่เอาลูกอันเนี่ยเป็นสับปีทาระตัวดอดาทุกท่านเนี่ยสับโยนี่ดีกู ตามนี้เอาเลยยินดีสวัสดีทางนี้อีเลี้ยงมวยพังกวางกูก็กังกันก็เต็มไปตั้งใจเลยจ้อยันอยู่กับสกาสาดีพายพี่พี่บอกกูเองที่บีดารีที่พงษ์ก็ใช่ปะยันอยู่รูปโบราณตุกุญิมุเน่ที่ทุ่มใจจูบว่าลายอะไรตุจิจุดียาบอตุเองน่าพูดแล้วเอาเงินดาวสุกาเลยที่รู้เวตุจิจุดียากูที่จะสวัสดีตุเจ้ามาเก้ามาเปียวรับบ้าใช่ปะลิงไหม ตราดีอาชีรากาโร่แต่เนี่ยพี่สยามรู้บ้าบุมิ้นที่รู้เว่มาม่าบอกจะพูดท่าไหนเนี่ยกูเต็มพี่ก็ไม่ไหลท่าไหนเอาจูใจยาละบุตุ้งเวียนเนี่ยกูก็จีว่าไหลยาละกูยันอยู่กับเจ้าไหลถ้าพี่แม่มิ้นไม่ท้าอย่าอย่าหาเวียนเนี่ยลุลุมียาบุเสียงน้องก็กูทัดชินาบุวิ่งอาเดย์อภิลุไหลดีเรลี่จอบีจอบีน่าแท้ตุ้งเนี่ยเป็นตลุพามามาจ้าวยาสิเนี่ย ก็เต็มไปด้วยความยากลำบากอยู่ตามนี้เนี่ยเห็นชาไหนดีวิชาการงานการเมืองก็ทุกข์ก็ได้ดูอุตสุดกุลอารินโนเองซึ่งเป็นอาม่าก็ทุยไหลอารมณ์ลุลูการก้าวพ้นเส้นงาเอเนวิลาจัดดีอารินดีเชื่อมาเวลาดูมองเพียงยังไม่น่ากูจีไหลตุ้มยังน่ากูจะคุกคุกเชื่อแล้วตุ้ดานี่จะว่าจันทร์เงยจีนุ่มยังน่ากันเลยไม่จีไม่แน่เนี่ยกูลาอูคลีรีพับเชื่อแล้วไม่ดีบุ ตัวก็ตัวยาวจ้ากูเล่นเปียวไหลเก๋เอ๋ก็มาทันจ้าเจ้พับพี่ลาจ้าเลยก็ได้มีจ้าดีละเปียวเจ้ตัวอ๋อไอ้หนูเลี้ยงมีอาชีพมาทันเลยจ้าอีริชส์พับพี่ลาเลยมันไม่กูเปียวเจ้พี่มีอาชีพเลี้ยงแม่มามีมาพี่มีอาชีพสกายอยู่เดียมเปียวไหนฉันเนี่ยมาเตะโซนี่ดีเนี่ยนาก้ามุมลูกพี่ลาดีอันดีไอรอนเนี่ยอู้เลยจะโนกูใช้ดอกจีเนี่ยยังไม่รู้ช่วยได้บ้าง อู้แต่ยังสุดท้ายมาพิมพ์ยังก็ท้าเว็บอยู่ไหนหนอดีวิชาการเสียงยังอยู่ทำไมใช่ไหมก็ทิ้งพี่นี่พี่เขยตัวจังสงกูเปียบยาดีอารินดีตัดยินชาไหลตัวดีลูกพี่ตัวเรศราไม่มีก็เลยพูดไม่เปียบบุนับคุยแต่ยังก็ลุ้นใจก็เลยอู้เนี่ยเปลี่ยนตัวเรศเราเปียบเปียบเลยอันดีที่จังเลยไม่ตีบุละอารินดีพามาเปียบไม่พี่ไปลูกเปียบยังไม่เลยไม่ตีบ ไม่รู้ตัวบ่มองเพียงยังที่มีเลยต้องมาเลยสูมีดีตัวดีก็ต้องพิโก้เส้นใจนี้อันที่เปลี่ยนหน้ากันด้วยตัวดีคิดได้ยังนับบีมาสับเปลี่ยนไม่มีฮะจังสงตากูเปลี่ยนไปเลยไหมเช่นที่คู่กูสั่งมาตาอันที่จังเหมือนจะนัดคู่กับคู่พี่เขยจังนี้กูไม่มีกูลลลเซต้านี่เนี่ยพามาเปลี่ยนไปเนาะไม่มีจะมาอีกทีนี้กูตีเด็กมั้งล่ะ ตัวสิ่งเหล่าชามูมาพิบ้านสิเนอันดีกูรันพิบิจ้าพิบยามีกูจะพิบกูเลยตาเทมเลยเนตัวหาลูกเอาเดียวบ้าตาเล่นเดมาชินีโรตัวก็ได้มูพิบีเทียร์ยาระลูกเอาแมนติลูคุลูพิยาระตาเต็กซิซิเอราเวตัวปังพิยาระเลยตาเซมก้ามาบุเกกูลาอุเยมาพิมยังกูเอ็งพิมปุไลบ้าน้าวดีไซน์กูเล่มตัวจ้าบ้านเอกุย อารินก็วันนี้จะเอาไปเลยถ้าได้แอนก็ไล่ปุ่มเองคุณเอกามีมีจะมาอีกอ่ะยี่จีจงเมย์กูลาอุก้าลุงเอริโกชิซังก้าก้าชิยาดูทัตตาดีอารินดีเซ็งโมลุงโมเน่สุภาพบุรุษยินดีสวัสดีเนี่ยภาษาลูกยามเองตัวยูดีเอเจเนียมยาบีตัวโดลาโกนีมาพิมยังจังพุยเล่นเจงกูยังก้าเจนไล่ปุ่ยคิดจารอจัตนาอีดวารอดี ชินีมาคุณเต็มเพโก้เซ็นพิวซูดีเล็บชิดีเพโก้ทำเองก็รันจุยบีเอชอบเวจุยเอ็มพีนี่ดีลีกามาพีจะลาโดเอเตนวิโก้จ่ายดี
Kudin piyo tuba lenji yi. Kudin pi emiga en a tin dwa di. Dagawa ma baji mo ne mamya nyu mette ji ye ni di. He ba pi za ra le thai ong emiga so yi. Thai no bu me nyai ni ma kaung lo kudin pi ko kho kai lai da. Cino ga sai ngo dwa bi ma nyai nyu ko kho bi di la ra. Kudin pi mya na pya dwa di. Tami pi pi ko inji le bi. Sing ga emi yi san na ko yu lo di ni pi.ညညရှိရသူလှမ်းကြည့်ညညကခေါင်းငင်ပြသည်ဖဖေသွားရင်တမိတို့ပါလိုက်မယ်ဘာကြီးမွန်တမိတို့မပါပဲဖဖေကိုမထည့်နိုင်ဘူးစိန်ကခက်ပြက်ပြက်ပြောကအဖေကိုအင်းကြည့်လုံကြည့်များလဲဝစ်ပေးလိုက်သည်တမိတို့ပါလိုက်ခဲကိုတင်ဖေစကားကိုဘာကြီးမွန်ကငင်းဆန်နိုင်တယ်လို့ဘာမှပြန်မပြောဘူးသူတို့အားလုံးကားပေါ်တက်ကရန်ကုန်မှထွက်လာကြသည်ကိုတင်ဖေရင်ထဲမှာတလန်းလုံးရိုက်ငိုပဲစဉ်းစားလာသည်ထမင်းဆိုင်မှာမောင်ဖေမြိုင်နဲ့တွေ့ခဲ့သည်လွန်ခဲ့သော3လကအကြာကိုမြိုင်အားမောင်တင်ဖေပြောပြမိထင်သည်ညာဤအချင်းနေဘလို့များပါလေအိယာဘောဘုံဘုံလဲနေပြီလားဘာပဲဖြစ်ဖြစ်အချင်းတွေနောက်မကြပါစေနဲ့သူ့ပောင်ကဒံယာနဲ့မခက်မရက်နိုင်ဖြစ်နေစဉ်ကဝေဒနာကိုပြင်းထန်စွာခံစားရသောအချင်းကိုတတိယနေသည်ထိုအချင်းကတကယ့်ကိုတွေ့ရမယ့်အားငယ်လှပါသည်စိတ်ကိုဘလို့ထားရမယ်မသိခံစားရသောဝေဒနာကိုပင်ဒေါသဖြစ်မိသည်ယခုမှဆရာတော်ဖျားကတရားပြ၏ဝေဒနာကိုဘလို့လက်ခံရှုမှတ်ရမည်ကိုနားလေသဘောပေါက်လာသည်သူတက်သည်မလေးမြိုင်းကိုပြောပြမည်ပြားရင်အိုင်လဲဝဲကရက်မှဆုံဆုံမြုပ်လူစင်းမြိုင်းတွင်သူသည်ကျူရိုးတပင်ပင်ဖြစ်ပါစေဦးနော်တန်မိုးရှိပါသည်သူတို့ရန်ကုန်ရောက်တော့အာရင်ကတကားဝမှစီးကျူသည်မြိုင်းညိုတို့အေကမ်းမှာခဏထိုင်ကြပါဦး။ဘာဒီမွန်စကားကြောင့်မကြည်မနဲ့နဲ့တာမီနှစ်ယောက်အေကမ်းထဲမှာနေရကြသည်။ဘာဒီမွန်နဲ့အိုင်ရင်ကိုတင်ဖေကိုတစ်ဖက်စီတွဲကအိမ်မော်ထက်ကိုတက်သွား၏။ညံ့ခန်းကိုလှမ်းနေသောသူ၏ခြေလက်များတုံ့ရင်နေသည်။ရင်ထဲမှာလည်းတလက်လက်နေ။ဒီခန်းသည်သူ့ဘဝကိုတစ်စစ်ချိုးပြောင်းလဲခဲ့သောအခန်း။သူတို့အခန်းဝရောက်သည့်နေ့တစ်ပြိုင်နက်မောင်တင်ဖေတမီးဖြစ်ကိုကြည့်ပါဦး။ဆုံးနေနေသောကြည်ကြည်အတန်ကသူ့ရင်ကိုပြေးဆောင်လိုက်သည်သူမျက်စိကဂရင်စီရောက်သွားသည်အားလုံးအခြေအနေကိုနားလည်လိုက်ပါ၏သူနောက်ကျသွားသည်ဂရင်နာကိုတဖြည်းဖြည်းတိုးကပ်သွားသည်ဂရင်ပေါ်မှာတည့်ရွယ်လေးတည့်ရွယ်ရိုးရီ၆တွေ့နေသောတည့်ရွယ်ချောင်းပဂတိငိမ့်သက်ခြင်းဖြင့်ညိုင်လို့မမိစရာမရှိအောင်ပြောင်းလဲနေသည်ပါယုံငုံငုံနှင့်မျက်နှာပြင်ကဖြူလျော၆တွေ့နေသည်တချိန်ကလန်းဆန်းနှုတ်ပြူခြင်း၏အရေးအယံကိုမျှမတွေ့ရမျက်လွာချကအိပ်ပျော်နေပြီထင်ရပေမဲ့မျက်ခုံများကယွန်းလင်းနွမ်းဖက်နေသည်စိတ်ညွညွရှုံးလင်းနေသောမျက်လုံးများဖြင့်သူ့ကိုတညသောအခါကဖဲယူသိမ့်ပိုက်ခဲ့သောမျက်ဝန်းများကိုမတွေ့ရပြီထူထူဆုံဆုံနှင်းစီသွေးနှခမ်းများကနွမ်းကြည့်သောဝက်လာလိုအယောင်သွေးခန်းချောက်ကမပွင့်တပွင့်ဖြစ်နေသည်ဘလို့သောအဖြစ်ကမြန့်ကိုတလောက်ရုပ်ပြည့်စင်ပြတ်ပြောင်းလဲစေခဲ့ပါတည်းသူဒီဂရင်ဘေးတွင်ထိုင်လိုက်လက်ညှိုးညွန်ရာကိုရွှေဖြစ်စေခဲ့သောစင်စင်နှစ်ယောက်လက်မောင်းလက်တံများလဲတစ်ကိုင်းချောက်လိုအိယာပေါ်ပြစ်ကြနေသည်ညာရဲ့ရင်ထဲမှာတီးတိုးရေယူရင်းညိုက်လက်များကိုသူ့လှမ်းကင်ကပါမှာအလိုက်ရင်ထဲမှာစွန့်နေလာသည်သူပြင်းထန်စွာရှိုက်လာရင်ညရေတွေစီးကြလာသည်မုန်နာစနာတိုင်းအရင်လောက်ရတာပါကိုတင်ဖေအရင်ကိုခွင့်လွတ်ပါသူဆုံးပြီးပြီချင်းဘာကြီးမှုကိုကိုတင်ဖေစီလွတ်လိုက်တာပါခဏနေပြီးတာခက်မှာကိုတင်ဖေနားဖို့လူမဲထင်နေပြီးတော့မုန်နာကိုတင်ဖေအတွက်ပြီးခဲ့တဲ့စာအရင်လာပေးပါမယ်အရင်ပြောတဲ့ကိုနားထောင်ရင်သူကောင်းငိမ့်လိုက်ဤဘသူကိုမှအပြစ်မတင်လို့ပါအလုံးမြိုင်စနာမြိုင်တဘောတိုင်းပေါ့လေသူဒီဘာကြီးမွန်ခေါ်ဆောင်ရာတစ်ဖက်ကတားခန့်ကိုလိုက်ပါလာ၍ဂရင်ပေါ်လှင်းနေရသည်မကြခင်အရင်ကစာကိုပေးလိုက်၏ကျွန်တော်နာမှာဘသူမှမရှိစေခြင်းဘူးသူပြောလိုက်သောစကားကြောင့်ဘာကြီးမွန်ရောအရင်မှာအခက်နဲ့မှထွက်ခွာသွားကြသည်စာကိုသူဖောက်ဖက်လိုက်၏မောင်ဘာကူမှစိုးပိုင်ချုပ်ကင်နိုင်ဖို့မစွမ်းနိုင်ဘူးလို့ညင်တိတဲ့အချိန်မှာအလုံးဟာနောက်ကျသွားခဲ့ပြီအရာရာမြိုက်လိုကြဖြစ်ခဲ့နိုင်တဲ့အခြေအနေတွေဟာစိတ်မှာအကျင့်ပါနေတယ်ကိုကူကူနဲ့ကြမှမြိုက်ရဲ့စိတ်ကိုရှို့လိုက်ရပါတယ်
ဒီစာကိုမြိုင်မရှိတဲ့နောက်မှာမန့်ကိုပေးဖို့အိုင်ရင်းကိုမှားခဲ့တယ်။မြိုင်မန့်ကိုမတွေ့ချင်တော့ဘူး။မောင်ရံကုန်စည်းရုံကြီးမှာပေါင်ဖြစ်ရတဲ့အချိန်တုန်းကမြိုင်လာမတွေ့လို့မောင်စိတ်ထိခိုက်နေတယ်ဆိုတာအိုင်ရင်းပြောပြလို့သိပါတယ်။မန့်ကိုမတွေ့ဖို့ပေါင်ဖြတ်ခံရမှဆုံးဖြတ်တာမဟုတ်ပါဘူး။ဟိုအင်္ဂလန်မှာကလေးကမန့်ကိုမတွေ့တော့ဘူးလို့ဆုံးဖြတ်ထားတာ။ဘာဖြစ်လို့လဲဆိုတော့အင်္ဂလန်မှာမြို့ရောက်နေတဲ့တစ်နှစ်အတွင်းစစ်စစ်ကြည့်ပါအောင်လို့အရင်းစီကစာရတော့အားလုံးပြင်ပြီးစစ်ဆေးတဲ့အခါမှာမြိတ်သွေးထဲမှာ AIDS ရောဂါပိုးတွေ့ရလို့ပါပဲ။ညာရင်လန်ဒန်နဲ့ပဲရစ်မှာတွေ့ခဲ့တဲ့လူတွေစီကရခဲ့တာတွေလေ။မြမပြည်ကအဖိုးတန်ကြောက်မြင့်ယတနာတွေနဲ့ရွှေကိုနိုင်ငံခြားတည်သွားတဲ့မြိုင်ဟာကြောက်စရာကူးဆက်တတ်ပြီးစိတ်ကူးရမရနိုင်တဲ့ဒီရောဂါကိုမြမပြည်တွင်ပြန်လည်တည်ဆူလာပြီးမဖြန့်ဖြူးခြင်းလို့ရန်ကုန်ရောက်ရင်မန့်ကိုပြန်မတွေ့တော့ပါဘူးလို့ဆုံးဖြတ်လိုက်တာပါ။ဖះဖះစာကိုစက်မဖက်ရေးပဲသူခိတ္တမျက်စိမိတ်ထားမိ၏။ဘလို့ဖြစ်ဆိုးမျိုးပါလိမ့်မြိုင်ရဲ့။ဝိပကဝို့လို့ဆွေရမလား။တလင်တမြားလက်ထပ်ပြီးနေဖို့မြိုင်ပါကြောင့်လက်မခံခဲ့တာပါလိ။ပင့်သက်ချပြီးမှစာကိုစက်ဖက်ရ၏။အစကတော့မန့်ကိုဘာမှဖွင့်မပြောတော့ဘူးလို့ပဲဒါပေမဲ့မြမပြည်ပြင်ရောက်တော့ AIDS ကချက်ချင်းမတည်နိုင်ဘူးမြိတ်နှလုံးရဲ့အခြေအနေမဟန်တော့ဘူးအချိန်မြေဒုက္ခပေးနိုင်တယ်လို့သိလာရလို့ဒီစာကိုရေးဖြစ်တာအရင်ကမောင်ကိုခေါ်ယူတွေ့ဆုံပြီးယူချင်းတွေ့ဖို့ပြောလို့အကြံပေးပါတယ်ဒါပေမဲ့မတွေ့ချင်တော့လို့ဒီစာကိုရေးခဲ့ပါတယ်လွန်ခဲ့တဲ့3လလောက်ကတားကိုစိတ်မြညိုထမင်းဆိုင်မှာမောင်ကျိန်းတောက်ကြီးနဲ့ရေးခဲ့တယ်ဆိုအရင်ကပြောပြပါလေ။မြိုင်ဝင်ခန့်ကျင်တာနှစ်ခုရှိတယ်။တစ်ခုကမောင်ချိန်တောက်ကြီးနဲ့ရွေခဲ့တဲ့မောင်ဖြစ်မြိုင်ဟာမောင်သားရင်။မောင်နဲ့ရပြီးမြိုင်ဝင်ကမွေးတဲ့သားပါ။လန်ဒန်မှာအရင်ကမြိုင်ကိုမွေးပေးတယ်။သူဖက်ရင်စိတ်မောရပြန်သည်။မြိုင်လုံးပုံကိုနားမလည်သည်။သားသည်သူ့သားရင်ဖြစ်ကြောင်းဘာကြောင့်စိုးစိစွာကသူ့ကိုအတိမပေးသွားတယ်လေ။မြိုင်ဒီလိုလုပ်ရင်အကြောင်းရင်းကဘာလဲ။သူမတီစာကိုဆက်ဖက်ရပြန်သည်။တားနေမောင်ထမင်းဆိုင်မှာကိစ္စဖြစ်ပြီးကလေးကကျောင်းဖွင့်ပြီးဖြစ်လို့တားကိုလန်ဒန်ကိုပြန်ပို့လိုက်ပါပြီ။ဒုတိယကတော့မြိုင်ဆက်ဆံခဲ့တဲ့ယောက်ျားတွေရဲ့မှာမောင်ကိုသာအချစ်ဆုံးဆိုတာဖွင့်ဟဝန်ခံခဲ့ပြရစီ။ဒီစာရေးရင်မျက်ရည်ကျလာတယ်။ယောက်ျားတွေကိုချစ်လို့များဘယ်တော့မှမျက်ရည်မကျစေရဘူးဆိုတဲ့မိမအခုမျက်ရည်တွေ့တွေ့ကျရပြီ။မြိုင်ပေါ်သစ္စာရှိစွာနဲ့အသက်နဲ့လဲပြီးစီးစိမ်ဥစ္စာကိုစောင့်ရှောက်ခဲ့တဲ့မောင်ရဲ့စေတနာကိုမြိုင်တနည်းအားဖြစ်မိလို့ပါပဲ။မြိုင်ဘသူနဲ့မှကလေးမရအောင်ကာကွယ်ခဲ့ပေမဲ့မောင်ကိုဘွားကိုရယူခြင်းလို့တားကိုရအောင်ယူခဲ့တာပါ။မြိုင်ကိုခွင့်လွတ်ပါလို့မဆုလိုခြင်းဘူး။နားလည်ရင်တော်လောက်ပါပြီ။စီမံကိန်းကြီးတွေဘလို့ချပြီးမြိုင်စီးပွားရှာခဲ့ပေမဲ့နောက်ဆုံးကျဆုလို့ရတာပဲ။ကြည်ကြည်ဖျားရှိခိုးတော့ရွတ်တာလီမိမိပြုတော့မကောင်းမှုကောင်းမှုကင်းသေးတာလျင်ကိုပိုင်ဥစ္စာရှိကြပါသည်တကားတဲ့တိတ်မှန်တာပဲနော်ကိုမြေကိုတလိထုံးစံမှာရှိတဲ့အမှန်တရားကိုဖော်တွက်ဖို့မကြိုးစားလိလူရှုခဲ့တဲ့မိမသူတစ်ပါးရဲ့ကာမဂုဏ်ကိုခိုးယူတဲ့မိမခုတော့ AIDS ဆိုတဲ့ရောဂါဆိုးကိုထွေးပိုက်ပြီးဆက်လွက်ထွက်ခွာသွားပါပြီဒါကိုလည်းအစအစဖွင့်ဟရေးလိုက်ပြီးမို့တမကြခင်ဆက်တွေ့လာပါလိမ့်မယ်။မောင်ဘဝตายပါစေ။မြိုင်စာဆုံးတော့သူမောသွားသည်။ခေါင်းမှလည်းရှိဝေလာသည်။စာတဘောကိုအပြင်းပြင်းသူစဉ်းစားလိုက်သည်။မြိုင်ဖြစ်ဆိုးအတွက်ရှင်နှင်းမှနာကျင်လှသည်။ဝင်းနေကြည်ခွေးစီရာကောင်းသည်။ဒါပေမဲ့သူ့ကိုတရားဝင်လက်ထက်ခြင်းကိုမကျင်ညာခြင်း။တောင်းကိုဝေးစားတာဖြင့်ကျင်ညာခဲ့ခြင်း။ဒီလောက်ရက်တွေကိုတော့သူနားမလဲ။စာရဲမကသူ့ကိုနားလဲပါဆိုသည်တရားဝင်လက်ထက်ထားအောင်နော်သူကမြိုင်စည်းစိမ်ဥစ္စာကိုလက်မခံလို့သောယောက်ျားတယောက်၏မာနကိုပြဖို့အခွင့်ပေါ်လာပြီသူသည်ဂရင်ကောင်းရင်မှလူခော့ခေါင်းလောင်းကိုနှိပ်လိုက်၏ဘာကြီးမွန်အခန်းတွင်းသို့ဝင်လာသည်ជីတီနှင့်အရင်းကိုခေါ်ပေးပါကျွန်တော်လက်မလျှောက်ခြင်းသည်လို့ជីတီကိုဒီကိုခေါ်ရတာခွင့်လွှတ်ဖို့ပြောပေးပါဘာကြီးမွန်ထွက်သွားပြီးမကြခင်ជីជីရောအရင်မှာသူ့ကရင်ပါမှာလာရောက်ထိုင်ကြသည်သူသည်အသက်ကိုတတိနှင့်မှမှန်ရှုနေသည်
จีจีก็หลังจีเย่ตัวเปียบยาอีจีจีก็จะโน่เปียบยาบียาสิไหนเนี่ยจะโน่จังกูจีจีย่ออารมณ์บ้าตีเกิดมียาพี่พงกาชาลัยบารุจะโน่หาไหนเนี่ยเดียวเวนเลทเทอร์ทาบีเม่อดีลินจะเนี่ยทาดูมหัตถ์เดือดไหนเย่พี่สีอุซากูสักแข่งไปกูไม่ใช่บาบูอพยูจีเดียวสุดเลยเป็นเวนจิงก้าไหนกูมีนทาเรียมิงกูจะโน่สั่งเลทิ้งเดียร์เม่จะโน่เปียบยาสิ จีจีก็เปียบยาเดลี่พี่ตัวอีพ่อผู้เลี้ยงมาเต็มเพย์ตุกโกบายพี่สีชิดลูมาเต็มเพย์ยาวละมาชาวพุยปีเกลี่พี่สีรุ่ยเลชีเดทีพี่สีรุ่ยกูมาเต็มเพย์แข่งสาบันกุญชีบาร์เลยไม่รู้บาบูจีจีไหนสาเรมาทีพี่สีเกย์สาสักแข่งบันกุญเกย์สากูบ้ามาจีจีเลี้ยเลี้ยมีเหตุกูเหตุเกลี่ยจะโน่กามรู้จริงบูจีจีกูสั่งเลิกกุญชีเป็นเม่จะโน่ทุกข์ที่ดามูขึ้นลูกบ้า จีจีอารมณ์ดีบีดาวะอารมณ์ก็เปลี่ยนไปแล้วมองเต็มเพียตามองเพียมยังไงเลยสีดีเลยตัวกูเอาเทนตัวนี้เนี่ยมองเต็มเพียเสียไม่เลยจีจีก็เสียบอยตาเปลี่ยนลาลูตาเย่ที่เปลี่ยนตาบอมมาลีลาตรงเดชกูมูดีบีดอแล้วก็สักกูซึ่งจะรับบอจีจีตาก็เป็นลูกเล็กแห่งสมเพียไม่เลยมั้งดีตาก็เอาเทนตัวเดียวนี้เนี่ยเลยจะโน่เนี่ยบุ้มลูดอบาบูแล้วเสียดอ จะโน่ที่ยังจีบออกมาจะนายเราไม่เนียบยาสิเนจะโน่พาพี่สิมาเลยไม่สักแค่รูบูตัวดีลูกค้าเขาลังกูในไหนเปลี่ยนอารมณ์เราตัดเพียงชาไหลดีตะขาก็ยังเปลี่ยวตัวสกากูก็จะเพียงไม่ใจยาดีก็จะเพียงฮะจะนี่นี่เลทบีก้ามาตัวไม่มาสิเปลี่ยนตัวแค่ยังก็ยังพี่สิรีเขาไม่มาสิยังไม่แค่ไหนบูยังเปลี่ยวกันตัวสกากูได้ใจยาดีก็จะเพียงจะคุยแต่แค่เพียงนี้ ตัวเชื่อปอกงเดือดจะเลี้ยงหูปอยจะกวนหน้าจีมีอันนี้จะส่งเดียบ้ามาที่มีเจ้ามาเป็นรัวจีจะคุยรอจะโน้มยังกูจีจูจะมาเลยปวินจิงกูมาจีนยาบีเม่มาพิมยังฮะจะโน้ตาลูตัวตาแทงกูพิมีใส่ไรโตจะโน้ยยี่ยาบีจะโน้ยมาสวยงี้ละก็จะนี่มาพิมยังมีตมีลิสิงกูชิลายิง จะโน่เนี่ยมาถ้าพ่อไม่ดูนายบุตัวเมย์จะโน่กูเชื่อใจเดินลูมาพิมยังก็สิงกูเชื่อใจมาเบลูสวยนี่เลยจะโน่ตัวตามีสิงกูมีองบุตัวเมย์สายสิงกูเพื่อดูเมย์กวนมันมาเมนตีตาก็สิงกูชี้ซาลูมาเชื่อใจบุจะโน่สิใช่ยาบีตาฮะเจ้าลายจะนี่ก้ามองเดชไรบ้าโตตาเดียกูตัวเพื่อใจยินโน่จะโน่ชื่อใจยามาบุ ไหนฮะตัวดาวกูเตรียมไว้พิเศษด้วยเรียบยังไปเก็บไปเลยด้วยจะโน่เนี่ยลงว่ามาใส่บุจะโน่ก็เลยตัวมีเจงเกลี่ยพิเศษกูจะด้วยปังเหล่าดังมันมาพูดสุราตากูเปลี่ยวไรปะจะคู่กันเลยจีจีดูเส้นจามีละจีจีย้อนอายุมาพามามาพี่นายตัวสาเรมาตาสีกูจะโน่ฮะตาผีพิเศษจังยี่ไรเดสุราจังสีเดจะโน่ไปกันเลยจะโน่ตมี มองเพียงยังเนี่ยยามาสูเรตาก็สาริดากางเบ่เม่เพดูเมกเวชุลุมาเพียบุโลจะโน่เปียวเขเดยังเปกาเลตมีกันเนี่ยมองเพียงยังกูยามาสูเรตาหูดคาสามัวเพียบีโลเลกูมาทมินตัวสาเรเซมยานิวทมินสังกังจังเปียวเกดาจีจิมมีมาปอดีกันเลยก็ตาก็เซิงลากูชิจูอุโมงค์เต็งเกดาจีกันลุมยาตาหาเซิงเนียดวายิ ที่พี่สิรีตมีกาตามมาพิมยังเอ๋สนี่เนเน่อาลูสักแข่งไปกุยยาตัวมากูตุ้มลูลาบูเชื่อละจะโน้ตสิทีมาพิมยังจะโน้ตตามหูดาวสิ่งเนี่ยยาตัวมาสูลูตาลูเปียวเขิดลามตีจะโน้ตเนียชีเดียบยาจีจีเนี่ยอารมณ์มาพามามาพิได้ไม่เจอมาเล่าไทยนี่เดาชินเนี่ยมาเล่าชาในใจดีสกัดจะลงมาเลยจะมาเปียวไหนจ้า ไม่จ้างกันพาจิโม่แค่เนี่ยเวลาดีจะโน้ตยังไม่พาจิโม่เอาเท่าไรปุ๊บวะยันอยู่รู้ตามีเอเกะมาสั่งนี่เลยนี่บ้าอุลามองเต็มพี่ยันสาบานาปีเดทียันอยู่รู้บ้านนี่บ้าสิตัวบาบีจีจีพานี่เนี่ยจะโน้ตนี่ยามาเลยตัวพี่สิยูโน่โน่เนี่ยลิลูจะโน้ตกูไม่จีน่าแค่เด็กไม่มาเดียวด้วยจะโน้ตจะจูบผู้ไม่รู้บุตัวด้วยจะโน้ตปังทุกแผลปีเกะบีบีเลย ต้องไม่พาจิโม่พาจิโม่กูนี่เนี่ยตัวเอาแต่สิลางเกดี จีจีดี
ညရင်ဆက်လက်နှင့်စံရည်သည်အရင်ကလည်းကြောက်ရွံ့လို့ငြိမ်သက်နေမိသည်ပြောင်းလဲချောမွေသောသေကားတင်များကိုတင်ရောခါတူတလန်းခဲ့ရမှမင်္ဂလာတရားပြောင်းဆုံးသောဇလန်းကိုခင်းခဲ့သည်ယခုသူချိန်များသည်လက်ကတက်ကိုတထချင်းပြင်ဆင်လာခဲ့သည်ပြောင်းဆုံးသောမင်္ဂလာတရားအတွက်ဇနီးမယားပေါ်မဆောင်စင်းနိုင်သောကိုကျင့်တရားအတွက်ပေါင်တစ်ဖက်ပေးဆက်လိုက်ရပြီဖြစ်၍ တချောင်းနေသောခြေဖြင့်သူဆင်းလာခဲ့သည်ခန္ဓာကိုယ်ကိုပေးဆက်ကလူစင်မမီသည့်ဘဝရောက်သည့်အထိသူတစ္ဆာရှိသောချစ်ခဲ့သောအချစ်ကိုတက်မိုးမထတတ်သောမိန်းမသူ့ရင်ထဲမှာနာကြီးခံကပ်လာသည်လေကားရင်မှာယောသတန့်စင်သောမျက်နှာလေးနှင့်ညညိုတို့သားမိကသူ့ကိုလက်ကမ်းကဆောက်ဇူနေသည်ဦးဆက်မြိုင်ကနှင့်သူတို့သားဖတုံးယောက်အင်ကြီးမှထွက်ခွာလာခဲ့သည်ပင်လယ်ပြင်အောက်မှာ ရှင်နဲ့သမီးနင်းတော့ပြတဲ့မှဒုက္ခင်တနာဤငိုရှိုက်တန်းကိုသူတို့သားဖမကြပါဒုက္ခင်တနာသည်စင်ဝင်ပေါ်မှရက်ကတဖြည်းဖြည်းဝေးသွားသောကားလေးကိုငင်းမြော်ကြည့်ရင်ကြံ့ရစ်သည်ဒီဆက်ကိုကကလေးကနိုင်လို့ကရဲမှတ်ပါဟုလက်မထောင်ပြောခဲ့သောသူ့တူမများသင်မင်းနှင့်ကြတော့သူဆက်ကိုဆက်မကနိုင်တော့မောင်ဖေမြိုင်သည်ညာဤဇာပနာချမိနေ ငါရဲ့မြောက်တော်နေ့မှာရောက်လာသည်မောင်ဖေမြိုင်ကိုစောင့်နေတော့အနေဖြင့်တမင်ငါရဲ့သားချင်းဖြစ်သည်ဇပနမှာခန့်ခန့်နနနှင့်ပြီးစီးသွားပါသည်အိုင်ရင်းကိုမြိုင်ကမာခဲ့သည်ဟုဆိုသည်သူ့ရုပ်လောင်းကိုမိတကြိုပါခုမသွင်းပါနှင့်ဟုဆိုရင်မိတကြိုလိုက်သည်ရဲလေပြီးသည်နောက်အင်ကြီးသည်ပင်ကိုကလူနေရသည့်အထက်ယခုပုံမိုတိတ်ဆိတ်နေသည်ညာဤရေးပြရောင်နမ်းမဆောင်ခွမ်းကိုပိတ်ထားလိုက်သည် မောင်ဖေမြိုင်သည်သူ့ဧကန်လေးထဲမှာပဲအနေများသည်တခါတည်းရန်ဆက်ဖက်ခန့်ကိုဆင်း၍စောင့်များစွာဖက်သည်ရှေ့ဘက်တွင်အင်္ဂလန်ကိုပြန်သွားရမည်သူ့ပညာတင်ကြားရေးကမပြီးဆုံးသေးနောက်ဆုံးနေ့ကျန်သေးသည်ကုန်သွယ်ရေးဆိုင်ရာအဖွဲ့ကိုသူရမည်ဖြစ်သည်မိမေ၏လုပ်ငန်းများကိုဆက်လက်အုပ်ချုပ်ရမည်ရစ်ချတ်တို့အင်ကိုတောင်သူမသွားအင်ထဲမှာပဲသူနေမိသည် ไอ้แค่นี้มานี่တော့လေသူဤချစ်လာစွာသောဦးမောင်တင်ဖေကိုတတိယသည်ဤไอ้แค่นี้ထဲမှာဦးနှင့်အတူသူ့မွေးဖွားလာခဲ့သည်ဆိုလျင်မမပါဦးသည်သူ့ဘဝအတွက်အနီးကပ်ဆရာဖြစ်ခဲ့သည်တဦးသည်တော့တထေးသာသူ့ကိုအပြုံမလိုအောင်ဦးအဆက်ဆက်အရာရာစီကံတကြသူ့ကိုထိန်းကုပ်ခဲ့သည်မသေးခင်မိမေရေးခဲ့သောစာရဆိုပြန်တော့ ဦးဒီသူ့အဖေတဲ့သူဒီကတင်းပေါ်လဲရင်စဉ်းစားသည်မိမေဒီဘာဆက်ထုတ်တွေကိုခင်းခဲ့ပါတလေဦးတင်ဖေဒီသူ၏အဖေဆိုရင်ဆော့ဆော့ကဘာလို့မပြောထားတလေဦးနှင့်မိမေတို့လက်ထပ်ပွဲကိုဘာကြောင့်တရားဝင်မကျင်ကြပါတလေညံ့ရောကကြောင့်အဲ့ရတဲ့မလဲခင်သူမြမပြီးခိတ္တပြန်လာစဉ်ကလှေကူသွားသောနေ့ကိုတတိယသည်ဆိုင်းတောက်ဒုက္ခကြီးနှင့်သူ့ကိုရွေးခဲ့သောဦး ခက်တန်သောဒေါသနှင့်ဖုံးလွှမ်းနေသောဦးဦးအီလိုမျက်နာမျိုးကိုသူတကားမှမမြင်ဘူးခင်အသားညိုညိုမျက်ဝင်းညိုမောင်၍ရခုံးမွေးထူထူနှင့်စက်တည်ရှိလာသောစိတ်အရက်ကလည်းထောင်ထောင်မောင်းမောင်းသူ့လုပ်ငန်းကိုကျွမ်းကျင်ဖြက်လက်စွာစီမံခန့်ခွဲနေသောမင်းကလေးသူအလွန်လေးစားချစ်ခင်သောမင်းကလေးမှာယခုတော့သူ၏ဖေတူမေခွဲနှမဖြစ်နေပါပကောထို့ဖြစ်တွေက တိတ်တော့လိုက်တိုင်းရှင်နေမှာတုံလုံးမိသည်မိမေပါရီလုတ်ခဲ့ပါတလေဘသူကိုမေးရပါဦးနှင့်ပြန်လဲဆုံတွေ့ဖို့ကဦးအမျက်ပြေးသေးပုံမရမိမေဤဇပနာတွင်ဦးကိုသူလုံးဝမတွေ့ရအန်တီအရင်ကတော့ပြောသည်မြိုင်ဆုံးစင်ကလာကြောင်းဇပနာတစ်ချိုတိနေကတော့ဦးတင့်ဖေးချင်းမတန်၍အားနာတော့ကြောင့်မဖိတ်ကြားလောက်ပဲပြောသည်အားလုံးကိုတော့တနေ့ဆုံ၍ရှင်းကျင်သည် ဦးလေးပါအရင်နဲ့ကြည်ကြည်လေးထွတ်တွဲဆောင်ပွဲတွင်ပါဝင်စေခြင်းသည်အင်္ဂလန်မပြန်ခင်ဒီတွဲဆောင်ပွဲလေးကိုဖျက်အောင်လုပ်မည်ဟုဆုံးဖြတ်လိုက်သည်ဒီမှထား၍စာကြည့်စပွဲအင်ဆွဲကိုဖွင့်လိုက်သည်ညအခန်းဤတော့နှင့်အခန်းတွင်ရှိဗီရိုတော့များကိုတွေ့ရသည်သူတော့များအားလုံးကိုယူ၍ညအခန်းကိုကူးသွားသည်အခန်းတော့ဖွင့်၍ခဲဝါမှာရက်ကြည့်နေမိသည်တံခါးများပိတ်ထားပေမဲ့ အပြရောင်ပွင့်ခွင့်နယ်များရှက်နေသောခင်းစည်းများသည်တည်င်းတကားများပေါ်တွင်ရှိမည်
အပြင်ကနေကြီးလေးခန်းစီကိုထိုးဖောက်နေ၍အပြာရောင်ခန်းတွင်းမှလွှမ်းနေသည်ပြောင်းလက်သောကျမ်းပြင်ပေါ်သူတပြေးပြေးရှောက်သွားသည်ညာဤဂရင်းကိုငွေပြာရောင်ဖဲပြပေါ်တွင်ကြပွင့်ခတ်တွင်ပုံဖော်ထားသောအဲ့ရဖုံးနှင့်လွှမ်းထားသည်သူသည်ခမ်းမလည်းမိကိုဖွင့်လိုက်၏ဂရင်းတကားတစ်ပေါက်နှင့်ဗရန်နာကိုထွက်သောတကမာကြီးကိုဖွင့်လိုက်၍လေအီးများအခန်းထဲကိုဖွင့်လာသည် အေဂန်လေးကဆိုဖာပေါ်တွင်သူ့ထိုင်လိုက်သည်နေရန်လေးပတ်လုံးကိုကြည့်နေမိသည်နေရန်ကိုစစ်တုပ်ထားသည်ကိုကကြီးဥယောင်အပြနုမိမိသည်အပြယောင်ကိုအတော်ကြိုက်ဟန်တူသည်မိမိ၏ကွဲလွန်ခြင်းသည်အသက်50ကျော်ဆိုသောဆော့စီပါသည်သည်မိမိငွေကြေးများသည်မိမိကျဲမာ၏ကိုမကာခွေနိုင်ပေဘူးလားအင်္ဂလန်သို့သူ့ကိုလိုက်ဖို့စဉ်ကလန်ဒန်စင်ချေဘုံ တထက်တိုက်ကလေးတစ်လုံးမှာထားခဲ့ဖို့မိမိအင်္ဂလန်နှင့်ပြင်သစ်ကိုကူးနေပုံတွေကိုတတိယသည်တလောက်ပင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 ်စီးပွားရေးကိုကျိုးပဲ့နေ၍များမိမိစိုးစိစွာကွယ်လွန်လေသလားသူမိမိစာပနာအတွက်မလာခင်လန်ဒန်ရှိမိမိဝတ်လုံကလည်းပြက်လာရင်းတွေးဖို့ခွင့်တောင်းထားသည်သူသည်တပြင်းချလိုက်၏တော်ရဲတစ်ခုကိုယူကားဗီရိုများကိုဖွင့်လိုက်သည်မိမိအဝတ်အစားဝတ်စုံများ နိုင်ငံသားတို့အရင်ယူသွားသောအနှွေးတွေဝတ်စုံများဗီရိုနှလုံးပြင်ရိုးရိုးအဝတ်ဗီရိုနှလုံးကျန်ဗီရိုများကခန်းစီ၊ဝှက်ရခင်စသည်များထားသည်ဒါတွေကတော့ကြီးကြီးနှစ်တိုင်ပင်ပြီးလှုပ်ပြစ်လိုက်ပြီမိမိဘလိုပဲခန့်ခန့်နာနာနေခဲ့ပေမဲ့သူတည်တော့ထုတ်ပစ္စည်းတွေကိုထားခဲ့သည်မိတော်များလည်းမှပြဖြစ်သွားသောမိမိခန္ဓာကိုယ်ကိုမြင်ရောင်လာသည် ကောင်းရင်ဘက်ဗီရိုကြီးမှာတော့စာချုပ်စာရန်ဖိုင်တွဲများအန်ဆဲတွေတွင်လက်ဝက်လက်စားများအစုံလိုက်အစုံလိုက်ပလဲစိမ်ညနီလာဗရန်များတလက်လက်တောက်ပနေသည်ဂရီဘာအနက်ခံဘူးတွေများတွင်နေရာမပြန်မိမိအသက်ရှိစဉ်ကဒါရီဝစ်စားသည်ကိုသူသိမ့်မတွင်တခါတည်းမှမိမိဝစ်သည်သူသည်ဖိုင်တွဲတစ်ချို့ကိုယူလာ၍ဆိုဖာရှိရာပြန်လျှောက်လာသည် အလဲစပွဲတွင်တင်ကဖိုင်များကိုဖွင့်စီသည်အိမ်စာချုပ်ကုမ္ပဏီရှယ်ယာစာချုပ်မိုးကုတ်ကျောက်တွင်းစာချုပ်များနှင့်နိုင်ငံခြားကုမ္ပဏီများနှင့်အပြန်အလှန်ပေးစာများအစုရှယ်ယာဝင်ထားသောအင်္ဂလန်နှင့်ပြင်သစ်ရှိကုမ္ပဏီစာရေးများနောက်ဆုံးဖိုင်တွဲကိုဖွင့်တော့သူအန်အားတင်သွားသည်ကလေးမွေသောစာချုပ်ကလေးနာမည်ကမောင်ဖေများဖေဖေဘလို့ဖြစ်တာလဲသူရဲ့ရုပ်မိမိမိသည် ဘာဇက်ထုတ်တွေများခင်းသွားပါတလေဒီမေကုံမေထက်ကထက်ကသူ့ကောင်းထဲမှာပေါ်လာသည်မိမိအင်္ဂလန်ကိုရေးလိုက်သောစာရသူသည်ညာနှင့်ကိုတင်ဖေတို့မှမွေးသောသားဘလို့ဖြစ်လို့သူ့မိဘကဘသူလဲသူငငယ်တုန်းကဦးကိုမေးဖို့သည်သူ့ဖေဖေအကြောင်းဦးကလည်းသူ့ဖေဖေအင်္ဂလန်တွင်ကွယ်လွန်သည်ဟုပြောခဲ့သည်အမိကဦးဖေထင်အောင်တဲ့ဦးကပါဒီလိုပြောခဲ့သည် ဦးကပါရောရွေလင်းသလားတကယ်ပဲသူ့ဖေသည်ဦးဖေထင်အောင်လားသူ့เจ้าမှာသူ့ဖေနာမည်ကိုအဖိုးနာမည်ထည့်ထားခဲ့သည်စိတ်တော်ရှုပ်သွားသည်စာချုပ်၏တက်သေးနေရာမှာအရင်းနှင့်ဖဖွားဒေါခင်တနာလက်မှတ်ကိုတွေ့ရသည်သူသည်ကျောင်းမြင့်ရနာများထည့်ထားသောဗီရိုကိုသာပိတ်လိုက်၍စာချုပ်ပါဖိုင်တွဲကိုယူကာအိမ်ပေါ်ထက်မှပြေးဆင်းလာခဲ့သည်ဖဖွားဖဖွားသူသည်အတန်ကုန်အော်ဟစ်ခေါ်လာသည် ဘာဖြစ်လာတာလဲဖဖွားဒီမှာဖဖွားကစာဖက်ခဲအဝမှလက်မိသည်တောင်ဖဖွားကိုမေးစရာရှိတယ်သူပြေးဆင်းလာ၍မောနေသည်မေးစရာရှိလဲဖြစ်ဖြစ်ပေါ်တာလာစာဖက်ခဲနှင့်စကားပြောရအောင်ဒေါခင်တနာသည်စာကြည့်စပွဲရှိရာကိုမခေါ်နေရန်ကတ်ထားသောစူပါမြောက်ထိုင်ပေါ်မှာထိုင်လိုက်သည်မြေဖွားစာပနာပြီးမှရခုလိုမစုံသေးဖဖွားက မောင်ဖေမြိုင်ကန်ကိုဖြင်းညင်းစွာတက်လိုက်သည်ကဲတာလီဘာတိကျင်လဲဖဖွားကမေးလိုက်သည်မောင်ဖေမြိုင်သည်ဘာမှမပြောစာချုပ်ပါသောဖိုင်ကိုဒေါခင်တနာကိုထိုးပြလိုက်၏ဒေါခင်တနာသည်စာချုပ်ကိုဖတ်လိုက်သည်သူမျက်နာသည်တပြေးပြေးဖြူဖြူပြောဖြစ်သွားသည်အဲ့ဒါဖဖွားတို့လက်မှတ်ထိုးတာတွေမဟုတ်လားမောင်ဖေမြိုင်ကမခံကြည့်မခံသာနှင့်မေးလိုက်သည်ဟုတ်တယ် မိမိနေမကောင်းနေတော့ကအင်္ဂလန်ကိုရေးတဲ့အစားမှာကျွန်တော်ဟာဦးတင်ဖေနဲ့မိမိညောင်းမွေတာကိုဘာလို့ရေးထားရတာလဲကျွန်တော်ဖြစ်မှန်ကိုသိကျင်နေဖဖွားသိလား
ပဒုတိလေပြောပြစမ်းမသူဒီဖွားဖွားရေလမောင်းနှစ်ဖက်ကိုကင်လုံး၍မင်းနေသည်ဖွားဖွားဖြစ်လေဒေါခင်တနာဒီအသက်ရှူရသွားမတဲ့ခက်ကြံကြံဖြစ်နေသည်ဒါစာကျုပ်ရတော့ဖွားဖွားလက်မထိုးရမယ်ဒေါခင်တနာဒီရှေ့ကိုစကားမဆက်နိုင်ဘာကိုဖြစ်ရမင်းကိုမသိတယ်လို့ဖြစ်နေသည်ညီလို့ပုံတွေကတွေ့ရခက်ကြီးဇလဲမလျှောက်ရှောက်အောင်လုပ်ခဲ့တယ်လို့ပဲလက်မထိုးတာကတော့အမှန်ပဲတကယ်လို့ မိမိနဲ့ဦးညာမွေးတာဆိုရင်လေဖားကြောင့်ဦးကိုကျွန်တော်အဖေဖြစ်လူသိရှင်စာမကျင်ကြပဲဝိဇာတာလုပ်ရတာလေကျွန်တော်ကတိတိပုံညာပြီးမွေးလာတာလားဒေါခင်တနာဒီပင့်တဲ့ဆိုင်နေသည်ဒါမိမိနဲ့မောင်တင်ဖေးတရားဝင်လက်ထက်တာတော့ဖွားဖွားသိပါလေဘလို့လက်ထက်တာလဲတရားသူကြီးတယောက်အင်ခေါ်လာပြီးဖွားဖွားနဲ့အရင်းရှင်မှာလက်ထက်တာဒေါခင်တနာဖြေပုံအထစ်ထစ်နေ မဖြစ်ချင်းဖြစ်ချင်းအိုးဒီလိုဆိုအန်ဒီအိုင်ရင်ကိုမေးမယ်တောက်ကိုမွေးစားတဲ့စာချုပ်မှာလဲအန်ဒီအိုင်ရင်တက်တေဖြစ်လက်မှတ်ထိုးထားတာပဲစိတ်မြန်ကိုမြန်လူငယ်ပြပြမောင်ဖေးမြိုင်ဒီဖုန်းရှိရာအေကန်းကိုထထားသည်အိုင်ရင်ကိုဇက်တော့အိုင်ရင်အိမ်မှာမရှိဦးလာဦးနဲ့ရစ်ချက်ကိုကုမ္ပဏီမှာခေါ်ရရသည်ဦးလာဦးနဲ့သူစကားပြောသည်အန်ကန်အန်ဒီအိုင်ရင် စီယုံကဂျူတီပီပီချင်းကျွန်တော်တို့အိမ်ကိုအမြင်လာခဲ့ပါလို့အန်ကယ်ပါတခါလေးလိုက်ခဲ့ပါအလုပ်တွေရစ်ချက်နဲ့လွဲခဲ့အရေးကြီးလို့တစ်ဖက်မှာဖုန်းကင်နေသောဦးလာဦးကလည်းအံ့ဩသင့်နေသည်အေးအေးဒါပဲပြောရေးစကားမဆက်ခင်မောင်ဖေးမြိုင်ဒီဖုန်းချလိုက်သည်ဖွားဖွားရှိရသူပြန်လာသည်ဒေါခင်တနာဒီမောင်ဖေးမြိုင်ပခုံးကိုဖက်လိုက်၏အေးစစ်စစ်ထိုင်မောင်းသားရေးစိတ်တွေတိတ်မလှုပ်ရှားပါနဲ
ဝေဒနာတစ်ခုကိုလည်းခံစားရသည်တကယ်သာသူဒီမွေးစားသားဆိုရင်ဒီဖွားကြီးဒီလည်းသူ့ဖွားရင်မဟုတ်သူစမြစ်ဒီဘေကလည်းသူတိကျင်သည်မောင်ဖေမြိုင်တွင်းနေသလိုဒုက္ခင်သနမျက်လုံးထဲမှာလည်းလူငယ်သောအနှစ်20ကျော်ကျော်ကလီရင်ခွေးမှာအင်္ဂလိပ်သူနာပြုဆီယမ်မလက်ထဲမှာပွင့်ချီလာသောဖြူဖြူဖူးဖူးသားလေးကိုသူမြင်ရောက်လာသည်အိမ်ရောက်ရောက်ချင်းပဲညံကဝစ်လုံနဲ့မွေးစားသားအဖြစ်စာချုပ်ပုံတာကင်မွန်းတက်တော်နေ့ကမွေးစားသားဖြစ်အတိလင်းခြင်းညာဓာရီအားလုံးသူ့မျက်လုံးတွင်ပေါ်လာသည်မောင်ဖေမြိုင်စိတ်ရှုပ်မြည်ဆိုလဲစိတ်ရှုပ်စရာမြိုင်ဒီမဆုံးရင်တားထန်စာရေးတော့ဘာကြောင့်မောင်ဖေမြိုင်ဒီမောင်တင်ဖေနဲ့မြိုင်ရသောတားဟူ၍ရေးပါတယ်လေသူတွေးသည်လဲတဝဲလေလေဖြစ်နေသည်တားငငယ်တုန်းကမောင်ဖေမြိုင်ဒီညင်သက်စွာတွေးနေရမှစကားစာပြောသည်ဦးနဲ့ညာဘက်စကားပြောတော့တားကိုအင်္ဂလန်မှာမွေးတာတဲ့တားဖေဖေကနှလုံးရောဂါနဲ့ဆုံးသွားတာတဲ့ဦးကရောဘာလို့ဒီလိုဖုံးပြထားရတာလဲဝိုင်းလိန်တာလဲနေရတဲ့အကြောင်းရင်းကဘာလဲလေတာမဟုတ်ဘူးဆိုရင်တားကအင်္ဂလန်ကတရရွတ်ကမွေးတဲ့ကလေးကိုမိမိကမွေးစားလာတာပေါ့တားမိဘတွေကလန်ဒန်မှာပေါ့ဒေါခင်တနာဒီမျက်ရည်တွေကျလာပြန်ပြီတားရဲ့နောက်ဆုံးမိမိမသိခင်ဖွင့်ဟဝန်ခံခဲ့တာအမှန်ဆုံးနေမှာပေါ့တခုကလည်းတားဟာမိမိတားရဲ့မဟုတ်လဲဖွားဖွားတားကိုမြင်းရင်လိုချစ်ခဲ့တယ်အင်္ဂလန်ကတားကိုယူလာကလေးကဖွားဖွားမြင်းမြင်းချင်းချစ်ခဲ့တာပါခုတို့မှာตาเยพ่อพ่อเยทีนี้เอาไปแจ่นนี่บารีบลูผิดเลยพ่อพ่อไม่ติบิ่มแม่ตาโกตางาหามวยซาตาอังกฤษปีมามวยดามุสมูเวปี้ยมิมาปีเปมลาเปอังกฤษมาတော့ไม่နေပါနဲ့พ่อพ่อเตี่ยวเทตาปิดมาท้าပါနဲ့ดอกินตนาดีมองเผยใหญ่โกพั้นอยู่ชัยจี้ติงเงินคู่มางูผิดดีมองเผยใหญ่ดีพ้ายเยโกเปลี่ยนป่วยไล่ดีพ่อพ่อทาไอ้แค่เนี่ยตั้วอย่าอ๋อพ่อพ่อขณะนาอ๋อကျွန်တော်စကားရေးကြောင့်ဖွားဖွားဆင့်ညစ်ရပြီဖွားဖွားကိုကျွန်တော်ဂရုပေးပါတယ်ကျွန်တော်ကအင်္ဂလန်ပြည်ပေါက်ဖြစ်ပါအောင်တော့မြမပြည်မှာကြီးတာမြမေကမြမရေးမြေမှာစီးပွားရှာချမ်းသာလာပြီကျွန်တော်ကိုပြုစုခဲ့တဲ့ဒီတိုင်းပြည်ကျွန်တော်တို့ကိုစီးစိမ်ဥစ္စာတွေပေးတဲ့ဒီတိုင်းပြည်ကိုကျွန်တော်ပြန်လာမှာဖွားဖွားကိုတယောက်တည်းမထားပါဘူးလာလာဖွားဖွားသာအိတ်ခက်နဲ့တွားရအောင်ညနေကျအန်ဒီအရင်းလာရင်အဖြစ်မှန်သိရမှာပေါ့ဒုက္ခင်တနာဒီမျက်ရည်တုံးရင်မောင်ဖေမြိုင်တွေးခေါ်ရာအိတ်ခမ်းသို့လျှောက်လာခဲ့သည်ပြီးတော့အိယာတွေလှင်းနေလိုက်သည်မောင်ဖေမြိုင်၏နှလုံးသားကိုထိခိုက်နာကျင်စရာဘာမှမဖြစ်စေလိုပါသူကလည်းညံခင်းသမျှစက်ထုပ်ကိုအသေးစိတ်သိသူမဟုတ်
မေးလေမမေးလို့တော့ပါရခုတော့လေညာကသူ့ဆက်ထုတ်သူတိမ့်ပေမဲ့ကျင်းသူမောင်ဖေမြိုင်မှာစိတ်ထိခရရသည်ညနေလေးနာရီလောက်အိုင်ရင်းတို့ဇနီးမောင်နဲ့ရောက်လာသည်အေကန်မှာဖဖကြိုခင်တန်နာရောမောင်ဖေမြိုင်မှာထိုင်၍အေခန်သည်မောင်ဖေမြိုင်သည်စကားပလင်မခန့်လက်ထဲမှာဖိုင်ရွေးကိုအိုင်ရင်းကိုထိုးပြလိုက်သည်ဒီစာချုပ်မှာအန်ဒီအိုင်ရင်းလက်မှတ်ထိုးထားတယ်ဒီစာချုပ်ရဆိုရင်တားကမွေးစားတာပေါ့ ဦးကလည်းပြောတယ်တားကိုအင်္ဂလန်မှာမွေးတာတဲ့ဒါရီအနီအိုင်ရင်းအကုန်သိမှာပါတားကိုအားလုံးဖွင့်ပြောပါတားစိတ်ထိမခိုက်ပါဘူးတားစင်မြစ်ကိုသိကျင်နေအိုင်ရင်းဒီစာချုပ်ကိုကားရင်ငိုင်သွားသည်တငယ်ချင်း၏အရှုပ်တော်ပုံကိုလည်းသူစိတ်ပြတ်သွားမိသည်ကွယ်လွန်ပြီးဖြစ်သောတငယ်ချင်း၏တိတ်ခါကိုလည်းမကြစေခြင်းမောင်ဖေမြိုင်ကိုလည်းစိတ်ထိမခိုက်စေခြင်းသူသည်အမှန်တိုင်းဆုံးစကားလုံးကိုရှာဖွေကပြော
ตาหามูนาเนี่ยกดเต็มเพียยาเรตาตาพี่เพียอังกฤษมาส่งนำหอบูสุราหอบอะไรลีมิมิเอริโลเยบีคู่บ้าจังที่ซาจูปอลายาลาลีจนเราหาเบก้าเกาหลีตาลีถ้ากูปัทมาอุซงอันดีอารินพีบ้าอารินดีมาเพียไม่เวทนากูซานามิดีตูเซมิติกายเอาแม่นากูรอพี่อดีตเดียร์รอพี่ยารมีมิมิสายรากูตายอยู่มา ตาหามูนาก็มุ่ยรับบ้าอิงเลงูอันนี้อารินสมุเวพีบุตรอ่ะรอตุไลลาเร่เอรีรอโกวินปาลาเร่โฮมาตากูมุ่ยรออันที่อารินกูรันมุ่ยปีระตาหามิมิเย่มูนาเย่ตายเย่มายังมากูตัวโตมาพิมยังดียังนากูชอบซาไลบีเม่พี่ก้าจินเนปุ่มบ่ทีลูซูตาพิพีก้าปุ่ยเล่กูจินพีฮอบาบีเล่ มิมิยี่เรศมาเลยอู้ฮ่าตาพี่พี่เดพาลูตาเสร็จเอาเนี่ยทีอู้เนี่ยจะแค่เนี่ยอีกนี่แค่ยาบีมิมิก้าเลยตาพี่ลูมาเปียวยาละเลยอู้ก้าเลยมาเปียวบูริชเปียวลูตาพี่พี่อิงเลมาติดอะไรสุราละเฮาล่ะมีรออู้ก้าเฮาเดทีโจเจ้าเนี่ยมิมิกูมิมิเนี่ยมิมิเสียดีกันไหมสุลูมิมิยาบูอะไรพาลูตาเลยพี่รอมิมิเนี่ยอู้ก้าที่เอวินละเทตาราเร่ พ่อพ่อเปียวเลยเอริซาจูโกจะโนชาลูมาด้วยบุอันนี้อารินเนี่ยพ่อพ่อตัดเตี้ยสิเอซูอารินดีกางตาเนี่ยเปล่าเลยเช่นสกาเปียมาเปียวน้าเนี่ยสิเอมาใหญ่ลูกปงเนื้อกูมีเอาลาดีทุนิกาก็เต็มเพียตีอาตุจีเนี่ยจีจีแค่เนี่ยมาเปียนทวดตัวรอเนี่ยก็สตีลิเมนต์เซลเลนดาวไลตีปีรอสตีลิเมนต์บอสาจูติงกามีจีเนี่ยโชว์ไลตีสายเอ็มยาเปียจ้าตัวดีที ยังก็ใส่จีนี่ดีตัวก็ตั้งยังเล็บปงกูน้ำเลยพัลลุตาเลมูน่าจีจีจะน่าเอาลูกยาเล็กด้ามูน่าเล็กแทบจีก็เต็มพี่เนี่ยจูนี่เดบอลูตี้เชนจ้าจะน่าบุเลมลูบูเขาเต็มมาละที่เกิดดีซาจูมลูบูท่าจังกูมีโชว์ไล่ด้ามูน่าสกัดจ้ารออารีแอนอาเต็มตัวดีที่เกิดกูลูกเสียลูกโตตัวตั้งยังจีอันที่อารีพ่อผู้จูนี่เลยอารีดีเล่นตัวตลุบชิดตัวดี อีริซาจูกับพม่าเลยมองพิมยังก็ไม่ไหลดีตายตุกุยกูรักซาจูซาเรงกูตุบาตาตีน่าอันที่อารินพิธีบัมเลยอารินพิการเลยแม่ดีมองพิมยังดีไงเนี่ยมาอู้สีมามยาละจะโน่ตัวมีจีเนหูเปียวไหลดีเช่นสบายดีเลยตาก็เดินไปเลยจะโดนสิทธิไข่เดตุกมียาเช่าตะเพกาเลยเช่นไรยาโร่สิทธิจานี่เลย เอริเช่าตะเพาพาลูกเช่าไรอะไรจะน้องกูอเมนเปียวจ้าบ้าอันนี้อารินุ่มมาเปียวเลยจะน้องก็ไม่อยากเอาสงสัยมาอารินก็เส้นใจคิมุนเอ็มยินากูเล่นจีดีตาเปียวรักแม่เนี่ยกูเต็มเพียเอ็นนี่นะแค่มูกูรอมองเพียงยังติดต่อมาบ่อารินอเมนใจเปียวไรบ้ากูลาอุกาเปียวไรมาอารินดีเซ็กติงก็ตะพีพีเปียวจ้าดีมูนาอีช่วยเจ้าลงเงินมาซะ กูเต็มเพียมูน่าด้วยปองทุกเพื่อเพื่อแข่งกันแล้วก็ยังสั่งยาตัวบังกูอาศัยส่งเปียบยาดีเสียงบอกกูเต็มเพียจะเนื้อเสียงยังไม่ลายกูเต็มเพียสิ่งนาดีกูรอมาเปียบบ้างที่รู้สู้อู้ฮะจะโน้มมีตาจุดด้วยแต่ส่วนมีสั่งยาปีกระเบ้แต่ไม่ตีรักกันก็ไม่มีเอพิซีรีกูอู้แข่งซาไทยดาบอู้คู่ลูเลี้ยงกูมาเปียนียาโดพี่ที่อาบ้ามาเลยจะคู่กันจะโน้มมีเสียงบุ
ပူးနဲ့မင်းမင်းလက်ထက်စာချုပ်ကတော့ဖြောက်ပြက်ဖြစ်ခံရတယ်ဆိုပါတော့ဒီစာချုပ်အန်တီအိုင်ရွန်လို့ရှိမှချုပ်တာတော့အမေတောက်ကိုမွေးစားတဲ့စာချုပ်ကတော့အသေးချဖိုင်နွှဲနေထားတယ်အဲ့ဒါကတန်လျာဖြစ်စရာမောင်ဖေမြိုင်ကကြေကွဲဆွေးမြေ့စွာပြောလာသည်ဒီလိုပါစာချုပ်မရှိလို့မခံစားရဘူးမဟုတ်ပါဘူးကိုတင်ဖေးစီးုံတက်နေတော့ဝင်ငါသိမ့်ပေးပါလေကိုတင်ဖေးကလက်မခံတာပါ ကိုယ်တင်ဖေးကလက်မခံနာပါခုလဲလှဲကူမှာသူသမီးနဲ့သူမယားကပြူစုလို့ဟော်လိုက်သွားတာပါဟုတ်တယ်ဦးအမေနဲ့တားဆိုလဲဒီငွေကိုမယူဘူးယောက်ျားတယောက်ကိုယူတယ်လက်ထက်ပြီးစာချုပ်ကိုဖြောက်ဖြက်ပြစ်တယ်လက်ထက်တာကိုလဲမကျင်ကြဘူးလှုပ်ဝဲထားတယ်ခိုင်းတော့ရေးရဲဆက်ဆက်ခိုင်းနေယောက်ျားသားတယောက်အနေနဲ့တိတ်ခါကိုစော်ကားတာပဲဦးကဖွင့်ပြောမှာမဟုတ်ဘူးဦးအကြောင်းကိုကျွန်တော်သိတယ်ဦးကိုမိ
ก็ว่าเปล่าเลยดีมาพูดยังไงดีหันจ้าตัวเปลี่ยนดีก็ลาอุมาไม่ได้ตาโรบีที่คุณรู้สิเดต้าปีเร่เต็กโก้เปลี่ยนไม่ได้บ้านเนอโมนาฮาก็เต็มเพนเน่เลทจ้าโก้ไม่จริงยาราก้าเลยไม่มีอะไรมีอาจิกาชินีโร่ตัวเต็กข้าจะมาสู้ไม่จริงยาราพี่เมย์ก็เต็มเพก้าเลยตบหัวตุ๊บเฉลยเมย์ตาเลยที่กรีจ้าอิงเล่เปลี่ยนตัวยามีสามวันพี่บีโร่เปลี่ยนลาบ้าไม่มีเมย์สนาได้ ตัวมวยกูสักแค่มีตากะลงเงินด้วยกูอุ้ยบ่เอริคามาตาเนี่ยกูเต็มเพเน่จีเลจ้าบุเอ็งเกอรูบ่าวิ่งเอาสามเยาป่ามีจีซีรีตาป่ามีเบ้กูเต็มเพกูใจตัวแข็งใจกว่าปีไหนมาเลยเข้าไปเลยเข้าไปเลยตัวดูไปเลยคุณจะมาบีทักเห็นตานาวิ่งเอาสกับเยาลาดีมาพี่ใหญ่เลยป้ามาสมบูรณ์งั้นจ้าตัวดีเกลี่อาณาเสียไอรินุเนียวเปลี่ยนมาสิโร ทุกคนจะน่าเปลี่ยนไหลมามองเพียงยังก็ต้องเหมือนสกับเปลี่ยนดีอังเกอร์เอ็นดิโอตากูขึ้นหรือเปล่าจะโน้ตข้าไปดูพี่นี่บ้างเลยพี่นายมาบีจะโน้ตอิงแรงก็เปลี่ยนไหลเนาะจะโน้ตกิซากูเสร็จแล้วกูนี่บ้างกูลาอุเนอันเรียกับพอที่มองเพียงยังก็ไหลปูไหลดีแต่แล้วเราอันเรียกับสกัดเราไม่มาเปลี่ยนยังกูจะดีอันนี้ดีสกัดเลยมองเพียงยังด้วยมั้งก็ กูลาอุกาสนิทเด็กแค่จำมึงกูอะไรที่จวนเนี่ยนิ่งแต่สักก็มองไหลได้อะไรยังเนี่ยมาตุเลทเซนข้าก็มูนาพิโอสกามยานี่จีจีก็ตุดมาจังไตเซงก็สการีกูเปลี่ยนใจอย่างไรดีอะไรไม่หาเสียเว้ยเสียเว้นสุราลุนายจงตัวกูเว้ยเชนชิดมียาก็ใส่กูปองแอทายาเลยคุณเลยลีอุ้มไม่พอชาวจ้าที่เอาเยจงพี่เข้ามาบ่เลย ทุกสิ่งเรื่องนี้มันเรียนรู้ได้เพราะว่าพ่อมูนาอีเขียนอยู่จากกูตุ้ดีเขียดีจีจีพี่รองก็เลยเขาจะรีฮะมาพูว่าร่ะตัวก็ไม่มาเที่ยวกูอยู่บีเย่จนเราต้องชาตัวร่ะยายพูยายมาต้องมาคงในอ่างเช่นตาเร่มีบ้าไม่เห็นเลยอยากทาร่ะก็ไปลงเงินเลยสิเร่ตัวก็ยังกูสิลุ่มยาอยู่เร่จีจีเช่นละตัวก็อยู่บีพี่อาจจะสู้กูจะลงลู ยังลงมาจุ้ยจิ้มบุจุ้มแค่ไหนบุปีโร่ยังกูอยากไปเองมูนาเองตีที่พี่สิรีตัวก็กงอยากไปแค่ซ้ำมามูนาโก้อัตเตอร์เชนเซอจังชาบีตัวนี้ก็เรียกพี่ยาวเองมูนาเองพี่สิตัวกูตัวยามาแล้วจะไปเรียนไปเรียนสักหลังมามูนาชาเรียนพี่สิเป็นกังกูมาที่พี่ไม่ไปไหนบุมูนาเจ้าเกิดสกามยังก้าตัวเองทาวีโบตัวพ่อทามาเชื่อเลยนี่ดี ก็เดินไปในจารอตุรกีชิคเก้บิลเลมีตัวเด็กคงได้ยังสู้รอคงตัวยิ่งจีนปานนี้ดีทำไมแต่เพื่อตาบอกมาเลยมีเรื่องตัวบอกมีทุกเรื่องมีหูแต่เดียร์ชิดลูตัวเพื่อการเลยคงได้เดียวลูตัวจะไม่เจ๋งเลยพามาไม่ลูก็เดินไปในยาดอตัวตัวกูรอตัวมวยอาลูแข็งใจกว่าชิดจีจินดีมาพูดยังกูไม่พามีซาโต้ชั่วสุดจริงอ่ะจีจีกูมูนาที่ลูเว็บยูเกดี ตัวพี่สิมยาโก้สักแค่โบตัดเดียวลุดีเดจิจิกาตัวกูเปลี่ยนเปลี่ยนไปดีโอ้โมนาอีเอ็งเอาเย่โบแค่ยูจักก้าจักเสียเชื่อสุดอดบอลเนี่ยตัวสาดียาโรดีโมนาหนึ่งลงดามามาชีตะเกิดตัวสานเนี่ยเชื่อดอเชื่อสุดดีโก้กูเต็มเพนี่จุยโรตัวดีดอเชื่อมาหนูจักเขวีโมนาซาบนาโก้ลาซิงก้ากูเต็มเพนี่เปลี่ยนตัวสกามยารีตัวเดนียาโก้พอทุกเขวี Munadi, Blue Ni Nema, Tupi Simiago, Mimianu Midazu,
ကန်ကွေမရှိစေလို့ဒါကတော့အမှန်ပဲအနောက်မှာကြီးပြင်းလာသူပြီပြီတယောက်ပြီးတယောက်စက်ခံခဲ့တော့ယောဂအမွေကသူ့ကိုနှိပ်စက်တော့အချိန်တွင်သူ့ကိုတင်ဖေးကိုအတွေ့မခံတော့အိုင်ရင်းဒီရှင်နေမှာတွင်ရင်ရှင်နာလာသည်ကဲအိုင်ရင်းအိမ်ပြန်ရောက်ပြီလေနိုင်နေတော့မဲလားကိုလာဦးပြောမှကားအိမ်ရောက်ပြီဆိုတာကိုတတိယ၍အိုင်ရင်းဒီစကားတစ်လုံးမှမပြောဘဲဖြည်းဖြည်းစွာအိမ်ထဲဝင်လာခဲ့သည်